ရမတာတော့တဲ့အနေထားကြီးဖြစ်လာတယ်ပေါ့နော် game number 2တော့ဒါ AI ထုတ်သွားခဲ့တယ်လို့ပဲသူတို့အနေနဲ့ AI အနေနဲ့ high loss ခါလီထုတ်လာခဲ့တဲ့အခြေအနေရှိရအောင်မှာ Fago အနေနဲ့ကျူရှင်း fast page နဲ့ဒါပြန်ကောင်းလာတဲ့ပုံတွေတွေ့ရတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အဓိကကတော့အဲ့လိုမျိုး AI Fago e-sport နဲ့ rival လုပ်တဲ့အသင်းတော်တော်များများကအဲ့လိုမျိုး drug တစ်ခုတည်းကို same drug ပြန်ထုတ်ရင်okay ပြောရဲဆိုရင်လည်းကျွန်တော်ကဲဖြစ်နိုင်ပေါ့နော်ဒါကြောင့်မို့သူတို့ထပ်ပြီးတော့ဒီလို drug မျိုးကိုသုံးမယ်လို့တော့မထင်ဘူးကဲကျွန်တော်ရဲ့ဒါ game 3စတင်လိုက်ပါပြီ First page first ban ရော Fago e-sport ရထားဖြစ်ပြီးတော့ game number 1 2တော့ ban တယ်လို့ပါပဲကတော့ကချာ from page ဒါတွေတော့ ban လာပါဟုတ်ပါကတော့ကချာတော့ meta ရ ban တာပေါ့နော်ပြီးတော့ black ရဲ့ meta နဲ့တစ်ဖက်က lina ရဲ့ frames တို့ပါပြန်ပြောပါမယ်နော်ပြီးတော့ဒါ game number 1 or 2တော့မှာဘန်တဲ့ပုံစံအတိုင်းဆိုလို့ရှိရင်တော့ဒါ AI e-sport အနေနဲ့ phobias ကိုတော့တပ်ပစ်မှာထည့်ကျူရှင်းပန်ဟုတ်တယ်ပါပြီနော် ban list ထဲမှာကျူရှင်းထည့်သွားနေတာကလွတ်နေရေးဟိုရအများကြီးဖြစ်လာတယ်ပေါ့နော် phobias ခါလီhigh phobias ကတော့ high rate တွေလည်းတက်လာတယ်နော် phobias ကတော့ first page လေးနည်းနည်းရွေးချယ်လို့ပိုကောင်းတဲ့အနေအထားမျိုးပဲဗျာနော်အရှိမလည်းအဲ့လိုမျိုး first ban လောက်မှာကြီးထားခဲ့တဲ့ hero တစ်ကောင်ကိုသူတို့ယူမလားကြည့်ရမယ်ယူတယ်ဗျာနော် Royal Make phobias first page ပါ Phobias first page ကတော့ဒါတော်တော်လေး strong နေလို့တော့ပြောလို့ရတယ်ဒီအချိန်ဒီမှာ AI e-sport အနေနဲ့ကတော့ပြန်ပြီးယူလို့ရတာခါလီတို့ပါပြန်ပြီးယူလို့ရတယ်ဗျာနော်ခါလီပြန်ပြီးဆင်းလို့ရတယ်လို့ပဲပြီးတော့ခုနပွဲအပိုင်းမှာလည်း aura တွေပါပြန်ထိန်းနေတယ်ဆင်းလို့ရမယ်နော် game number 2တော့ draft time ဆော့ကျင်လည်းရသေးရပေါ့နော်ခါလီ high loss ဒီလိုပုံစံမျိုးတွေရသေးတယ်ဟုတ်တယ်ဘာဖြစ်လဲဆိုတော့ကျူရှင်းမရှိရဲ့အနေထားမှာဒီလို melee hero တွေကလွတ်လွတ်လပ်ကိုင်းလို့ရပြီလို့ပြောလို့ရတယ်ပေါ့နော် Hello ဆိုတော့ AI အနေနဲ့ကသူတို့ရဲ့နောက်ထပ် first page တစ်ခုမှာ Harry ရှိမယ်ထပ်ပြီးတော့စဉ်းစားမယ်ဆိုရင်လည်းလို့ကျွန်တော်တို့ပြောတဲ့high loss တွေရှိမယ် high loss ခါလေးရှိမယ်ဒါမှမဟုတ်လေဒီ drug ကိုထပ်ပြီးမသုံးချင်ဘူးဆိုရင်လည်းကျွန်တော်ပြော Moscow တွေပါလေရှိမယ်ပေါ့နော်ဟုတ်တယ် Harry တို့ဘာလို့ပစ်ထားလိုက်မယ်ဆိုရင်လည်းတော်တော်လေးတော့အဆင်ပြေပေါ့နော် Harry က early impact တော်တော်လေးကြီးရင်ဂိုးလေးမှာဆိုရင်သူနဲ့ရှင်ထိန်မှုရတဲ့အတွက်က hero ကတော်တော်လေးခက်ရှာလေးပေါ့နော် Lunos တွေပါလေပြန်ထုတ်လာပြန်ထုတ်လို့ရသေးတယ်ဆိုတော့နည်းနည်းလေးချက်တော့ကြည့်ရမယ်ပေါ့နော်ကြည့်ရမယ်နော်အဲ့တော့ lane matches မှာသူတို့နည်းနည်းတော့စဉ်းစားနေရပြန်နော် first page second page okay ဆိုတော့ခါလီလေးပဲရင်ထုတ်တာ draft တွေပါတယ်ဂျာ hero တွေ hide ထားခြင်းတယ်ဆိုရင်တော့ခါလီအရင်ဆုံးထုတ်ထားလို့ရမယ်ပေါ့နော်ရင်ရဲ့ခါလီကလည်း game 1 game 2မှာတော်တော်အလုပ်ဖြစ်ခဲ့လို့ပြောလို့ရတယ်ဆိုတော့တော်တော်လေးဒါ space ရှာပေးနိုင်နေplayer တယောက်လို့ပြောလို့ရတယ်ပေါ့နော် jungle invading နေရောဆိုတော့1 or 2 or game number 1 or game number 2 or AI e-sport ခလီ high loss ဆိုရတွဲလုံးနှစ်ပွဲလုံးဆော့ခဲ့အခု game number 3မှာသူတို့ဒါပဲထပ်ထုတ်လာမှာဒါမဟုတ်အရှိရလို့မဟုတ်တော့ဘဲနဲ့ pick off play style နေဆော့လာမလားဒါလည်းရှိရပါတော့6 edit ဒီလိုမျိုးတွေလည်းဆော့လို့ရတယ်ဒါမှမဟုတ်သူတို့ game 1 game 2မှာဆော့ခဲ့ပုံစံအတိုင်းပဲဒီလို crowd control ပုံစံဒါမှမဟုတ် snowballing အဲ့လိုဆော့မလားခါလီ F1 နော်ဘာလို့လဲဆိုတော့သူတို့သာ high lows နဲ့ခါလီယူလိုက်မယ်ဆိုတစ်ဖက်က Eva နဲ့ John ပြန်ယူသွားရင်သူတို့ game 2တုန်းကဖြစ်တဲ့ပုံစံမျိုးထပ်ပြီးအဲ့ဒီဖြစ်ပြက်မျိုးပြန်ဖြစ်တတ်တယ်ပေါ့နော်ဒီကဒီလေးကောင်တာပြန်လောက်ခံရတဲ့အနေအထားမျိုးရှိရဲ cloud တို့ဘာလို့လဲကြံနေသေးတဲ့အနေအထားမျိုးဆိုတော့ကသူတို့ front line ကိုအဲ့လိုမျိုးရှင်းမှာပြန်ပြီး counter တဲ့ဒီကျွန်တော်တို့Alpha Jungle ကိုပြန်ထုတ်လာပဲဖြစ်ပါတယ်နောက်ထပ်တော့ရင်ရဲ့ခါလီဖြစ်ပါတယ်ဟိုဘက်မှာဘာကြီးကြံအောင်လဲကျွန်တော် Vinny ရဲ့ Harry တွေပါရှိမယ်ပေါ့နော် Vinny Harry ရှိမယ်ထပ်ပြီးတော့လည်းကျွန်တော်တို့ mid lane ကရွေးချက်မှုတွေလည်းဘာကြီးလဲမြင်ရမှာပေါ့နော် Harry second pick ကတော့ Harry ပါယူသစ်မှာ Harry ကဒါ S-tier goal laner လို့ပြောလို့ရတယ်ဆိုတော့ Harry နဲ့အတူပဲ mid lane ကိုနေ့လည်းမနှက်ဖြန်ကောင်းပါတယ်အဓိကတော့တစ်ဖက်က Alpha Spear Alpha တွေပိုင်းနဲ့ dive လာတဲ့ခါမျိုးမှာသူက scale 1လေးနဲ့ကောက်ပြီးထိန်းထားလို့ရတယ်ပြီးတော့ objective battle တွေမှာဆိုလည်းသူ eternal gap ကအသုံးဝင်တယ်ပေါ့နော်ဒီတစ်ခေါက်ဒီနာလောင်ကြီးနော်တိတ်တော့ဆော့လာခြင်းတော့မတွေ့ရအောင်ဒါပေမဲ့တော်တော်အဆင်ပြေရဲ့ pick လို့ပြောလို့ရတယ် phobias တို့ဘာလို့လဲဒီလိုလောင်ရီပေးလာမယ် dispersion rotation တွေကတော်တော်လေး effective ဖြစ်တယ်လို့ပြောလို့ရတော့ mid lane မှာလည်းဒီလိုမျိုး Vazana နဲ့ရှင်ထိန်ရင်လည်းရှင်ထိန်လို့ရတဲ့အနေထားမှာရှိရပါတော့ဆိုတော့ဒါ teleport draft လို့ပြောလို့ရတယ်ဆိုတော့ teleport draft ဖြစ်တဲ့အပြင်မှာသူတို့ရဲ့ HP လိုက်လာခလီရထားရင်းနေတဲ့ခလီရထားတော့ဒါတော်တော်လေးအလုပ်ဖြစ်သွားနိုင်တဲ့ပုံစံတွေအများကြီးရှိရပါတော့
combination အရာဆိုရင်တော့ဒီနေရာမှာ ruby တွေဘာတွေလဲအဲ့လိုမျိုးတစ်ဖက်က ban လို့ရတယ်ပေါ့နော်ဘာလို့ဆိုတော့ lowy ruby တို့ဘာလို့လဲတွားလို့ရတဲ့အနေအထားမျိုးရှိရဆိုတော့လေတစ်ဖက်ကတော့ data impact ကိုအကြီးဆုံးပေးနိုင်မယ် hero နှစ်ကောင်တဲပြီး ban တာတွေ့ရတယ် grow နဲ့တူတူ tag creator ပါ tag creator နဲ့ grow เนาะဒါကတော့ data impact မှာတော်တော်လေးအလုပ်လုပ်ပေးနိုင်တဲ့ hero တွေ ban ထားတယ်ပေါ့အဓိကကတော့ tag creator ရဲ့ implosion တွေဘာတွေပါလာခဲ့မှာဆိုရင် dive လာခဲ့မဲ့ဒီ alpha တို့ဘာလို့အနေတော်တော်လေးများတယ်မသေးတာတို့ဘာလို့မရှိတဲ့အချိန်မျိုးဆိုတော့ဒါတခါလဲ ban ထားလိုက်တာတွေကကောင်းတယ်ပြီးတော့ grow တို့ဘာလို့ဆိုတာလဲသူဒီ jungle invade တွေပါတယ် early roam လို့လည်းကောင်းတယ်လို့ KAC ရဲ့ signature hero တစ်ကောင်လည်းဖြစ်တယ်ပေါ့နော်ဆိုတော့ AI e-sport အနေနဲ့ကကြီးစစ်မြင်ရတော့ဒီလိုမျိုး lowy ကို main ထားပြီးစော့ကျင်တဲ့ပုံလို့မြင်မိရပေါ့နော်ပြီးတော့သူတို့ရဲ့ banning phase ကျင်းမှာလည်း grok ကိုထည့်ထားတာကြောင့် grok က power nature တွေပါဖွင့်လိုက်တဲ့ခါကျရင် lowy dispersion rotation ပေးနေအောင်မှာအဲ့လောက်ရင်ရန် effect ကမထိတော့ဘူးပေါ့နော်ပြီးတော့ ထိုင်ရဆိုတော့နော် white chat နဲ့ဝင်သွားရင် lowy ကအခက်အခဲဖြစ်နိုင်တယ်ရှိရဆိုတော့ ban တာတွေ့ရတယ်ဖက်မှာလည်း single pick off သွားနိုင်တဲ့လူကာဂျာလူ hero မျိုးကိုတည်ပြီး ban တာတွေ့ရတယ်ဘာကြောင့်လဲဆိုတော့ဒီနေ့မှာ Harriet ဒီ mobility block ဖြစ်လာလိမ့်မယ်ပေါ့နော်ကာဂျာ divine adjustment နဲ့တွေ့ရတဲ့အချိန်ကျရင်နောက်ချက်ကလည်းဘဇာနာဒီအထိုင် base တစ်ကောင်ဖြစ်ပါတယ်သူတို့အတွက်အနေအရှိဆုံး suppress stand တစ်ကောင်တော့ဖယ်ရှားထားတွေ့ရတယ်ပေါ့နော်အဲ့တော့ဒီ combo က MPH မှာတွေကနာမည်ကြီးခဲ့တဲ့ mobility အမြင့်မားဆုံး combo တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ camera image နဲ့ရှင်းလိုက်ပြန်လာလိုက်ကျွန်တော် diversion နဲ့ပြန်သွားလိုက်အဲ့လိုနေတာမျိုးရှိရဲဆိုတော့ okay ဒီတစ်ခါတော့ Roma ကိုတော့ AI e-sport ဖျောက်ထားရပြန်ကျွန်တော်ကထင်တယ်လို့ပြောလို့ Ruby တွေပိုင်းများရွေးချယ်မှုဖြစ်လာနိုင်လားကြည့်တော့ကြည့်ရမယ်အဲ့လိုမျိုးကျွန်တော်တစ်ခါတည်းမှာလေလို့တစ်ခါတည်းပေါင်းစုပေးထားနိုင်တယ် dispersion rotation ကိုတွဲလို့ကောင်းတဲ့အဲ့လိုမျိုး Ruby လောင်ရီတွေပိုင်းလည်းထုတ်လို့ရှိရဆိုတော့လေကဲတစ်ဖက်ကတော့ last bit ကြည့်ရပါမယ်နှစ်ကောင်တွဲပါဒီတစ်ခေါက် jungle မြင်တွေ့ရမယ်ချောင်းထင်တဲ့တိုင်းပါပဲချောင်း fanny ချောင်း fanny เนาะချောင်းကတော့ဒီပွဲမှာတကယ်မှတင့်တော့တာဘာဖြစ်လဲဆိုတော့မင်းလိန်ကလည်းဗဇာနာထုတ်ထားတဲ့အချိန်မှာ the way of the dragon တွေပိုင်းနဲ့ဆိုတစ်ဖက်ကထုတ်ထားတဲ့ jungle ရကြည့်မယ်ဆိုရင်လည်း alpha ဖြစ်နေတယ်ဆိုတော့ဒီ target area အတွင်းရောက်နေတဲ့ alpha ကိုလည်းကန်ထုတ်လို့လည်းရတယ်ပြီးလို့ရှိရင် single pick off play style နဲ့ဆော့လို့ရတယ်ဟုတ်တယ်ပြီးတော့ဒီ2-2မဟုတ်ပါဘူး1-1ပါ1-1ပါနော်အဖြူလေးကဘာမှမရှိတဲ့သဘောပါကာလာလေးကိုပဲကြည့်ရမှာပါချောင်း funny ချောင်းဟဲ့last pick တော့ Kali ကို ESP ပဲပို့မှာလား roaming မသွားဘူးပေါ့နော်ဆိုတော့နောက်ကာကြိုင်ပဲဘန်ထားတယ် Kufra ယူဖို့အတွက် pressure ပေးနေတယ်လို့ပဲ Kufra ဒီပွဲကောင်းလားဆိုရင်တော့ဒါပဲရှိတော့တာပဲရွေးချက်စရာဒါပဲရှိတော့တာပဲ full counter အဲ့ဒါပဲလိုတာပေါ့နော် grow ကလည်းဘန်ထားမိရယ်ခေါင်းလေးနဲ့ကဲခုဆိုရင်တော့ဒါဟာဒီနေ့ရဲ့တတိယမြောက်ပွဲစဉ်ဒါ MC မြန်မာ Qualifier ပါနော် Game 3 ပါ Game 3 ပါ1-1ဖြစ်နေရနေပြီးတော့တမတ်အသာစီးကိုဘယ်သူကစတင်ပြီးတော့ဦးဆောင်ခွင့်ရမလဲဆိုတော့မြင်တွေ့ရမယ်ပွဲဖြစ်ပါတယ်ဒီပုံစံနဲ့စီးပွဲဆောပါမလားတဲ့ I don't know တော့ရှောက်တက်ပေါ့နော်ဘိုးယူပွဲလားဘိုးယူပွဲမဟုတ်ရှုံးထွက်ပွဲပါကဲအဲ့တော့နောက်ကအတန်တွေပေါင်းလားပါတယ်ဗျာဆိုတော့ဒီတိုင်းပဲကြည့်ရတော့မယ်ဟေ့ဒီတိုင်းပဲโอเคအဲ့တော့ခုနေမှာဆိုရင်ဒါလောဆယ် Kiddies ချောင်းဖြစ်ပါတယ် black ကိုတော့ sufficient သွားပြီးတော့ထောက်ထားတယ်ခုနေမှာဆိုရင်တော့တစ်ဖက်က alpha movement တွေကိုလည်းကြိုပြီးတော့တိလိုက်ရရောเนาะရင်နဲ့ Ryan Mick မှာဆိုတော့ Ryan Mick ကတော့နည်းနည်းလေးပို့ပြီးတော့ဖြဲနိုင်နေတဲ့အနေအထားလေးတော့ပြင်တွေ့နေရတယ်ရင်အနေနဲ့တစ်ချက်တော့သွေးပြီးတော့ပြန်ပြီးတော့ short အောင်မယ်เนาะဟုတ်တယ် Grok ကတော့ ban ထားပါတယ် Grok က ban ထားပြီးသားအဲ့ဒီတော့နောက်ထပ် Bini အပေါ်လမ်းမှာ Go Crack လေးတော့ Litter နဲ့အပြိုင်ပဲသူကတော့စားလို့ရလိုက်ပြီရင်ရှိရဲ့လမ်းကိုတော့ Black ရဲ့ PS ရဲ့တစ်ချက်ကတ်တိုးလေးနောက်မှာ backup ရှိနေခဲ့ပြီးတော့ PS ကတော့သူကတော့ဒါ AC Crab စားပြီးတော့ပဲနောက်ပြန်ဆုတ်သွားခဲ့ပါပြီ PA7 ဒါမြောင်းထဲမှာ Dust နဲ့အတူတူပဲရှိနေခဲ့တယ်အနောက်မှာ Keris ကလည်းလာလိမ့်မယ် Ganging ကတော့ကောင်းဒါတိတ်တော့မမြင်ရသေးဘူး10မိနစ်ခွဲပဲရှိနေတယ် Keris တစ်ဖက်ကခြုံထဲ
ထဲမဝင်ရဘူးဝင်လိုက်တာရှိနေမယ်ဆိုတော့ तू ကတော့တိနေမှာတိကြပါတယ်အော်လမ်းမှာရင်း Ryan ကိုပြေးပြီးတော့ diving ထိုးတယ်ဒီချိန်မှာတော့ C7 အနေနဲ့ mid lane မှာ Lina ကိုတက်ပြီးတော့ first plus စတင်ပြီးတော့ရယူလိုက်တာလေးကိုတော့တို့တွေမမြင်လိုက်ရဘူးပေါ့နော်အဲ့တော့ ganging ကဘယ်အစလဲဆိုတော့ Dust က Cable နဲ့ဝင်သွားတယ်အဲ့တော့ဒီပွဲမှာ Lina အနေနဲ့လည်းပွဲချိန်နည်းနည်းလေးပို့ပြီးတော့ကြာလာတာနဲ့အမျှသူ့အနေနဲ့ဒီပွဲတစ်လျှောက်လုံးမှာသတိထားမဲ့ထဲမှာပါမယ်ဘာဖြစ်လို့လဲဆိုတော့ Dust ရဲ့ fan တွေကဝင်လာခဲ့မယ်ဟေးဆိုရင်သူ့အနေနဲ့လွတ်လန်းอ่ะတော်တော်လေးခက်ခဲမဲ့အနေထားမှာရှိပါတယ် Purify နဲ့စော်ထားရတဲ့အတွက်လည်းပါတယ် Purify နှစ်ကောင်ဖြစ်တဲ့အတွက်ဒါ okay PS first starter ရရှိသွားအပြီးမှာ Case ကိုပါပြန်ပြီးတော့team K ကောက်ထားရင်းနဲ့ team K 1 vs 1အနေထားလေးကိုတော့ဖန်တီးလို့ထားပါတယ်တစ်ဖက်မှာလည်း Black Dash ရဲ့ဂျန်ဂန်နာကိုရောက်ရှိလို့နေခဲ့ပြီး PA7 တစ်ချက်ပြန်ပြီးတော့ cover ပေးထားတယ် mid lane ကနေပြန် cover ပေးထားတယ် Black ကိုခြုံထဲကနေပြန်ပြီးတော့နှင်ထုတ်ပြီးမှ Black ကတော့အပေါ်က Bini ကိုသွားပြန်ကြည့်ပြန်ပြီအဲ့တော့ Dash ရဲ့ buff ကို diving ထိုးတာမျိုးတော့လောက်လာအောင်မှာတော့လုံးဝမဟုတ်တာကိုသိကြတယ်ပွဲကတော့ early 1 minute မှာဘယ်သူကနေပြီးဥဆောင်ဝင်ရမလဲဆိုတော့ပဲဆက်လက်ပြီးကြည့်အောင်ပဲဒီချိန်မှာဆိုတော့ ကောင်းချက်ပဲဟေးချက်ချင်း Dash ကိုပြန်ပြီးတော့ဒါ blue red buff နာမှာပြန်ကျုံသွားခဲ့တယ် red buff နာမှာအဲ့လောက်ထိလူများနေလိမ့်မယ်လို့ဘလူးကထင်ပါလဲပေါ့နော်အဲ့တော့ဒီချိန်မှာ PS ကန်ထုတ်ခံထားရတယ်ပေါက်စားအနေနဲ့ဒီနားမှာလွတ်ပါမလား Dash ချက်ချင်းပြန်ပြီးတော့ရောက်လာပြီးတော့ revenge ကိုပြန်လဲရယူလို့သွားပြီးတော့ total 10k 2 vs 2ကိုတော့ Falcon Esport ဖန်တီးထားနိုင်စေပဲဖြစ်ပါတယ်ဆိုတော့ AI လည်းအလားတူပဲအောက်လမ်းမှာတော့အဲ့ 4BS နဲ့ထိန်းရတဲ့အနေထားမှာအရင်တော့မตายရလောက်ဘူးသွေးနဲ့နေတော့ PS7 မပြန်လို့ရတယ်ဆိုပေမဲ့လည်းတစ်ဖက်မှာရှိတဲ့ Lina ကတော့သွေးနဲ့နေပြန်ပေးရမယ်ထဲမှာတော့ပါပါတယ်ရင်သူလည်းအသက်ပြင်းတယ် 4BS ဘလောက်ပဲလိုက်ထူသူ့မှာဖုန်ရွှေရဲ့တစ်ပေါက်ရှိနေသူရွေးကတော့အိမ်သိပ်ပြီးတော့ပြန်စရာမလိုတဲ့အထဲမှာတော့ပါပါတယ်ဒါပေမဲ့လည်းDash ရဲ့ fan တွေက vision အပြောင်းနဲ့နေတာဖြစ်တဲ့အတွက်တစ်ဖက်မှာလည်း AI Esport Dash ရဲ့ fan ရဲ့ vision တွေကိုဒါ movement တွေပြီးတော့ footage တွေကိုတောက်လျှောက်လိုက်ဖို့အတွက်သူတို့ကလည်းလိုက်ကြည့်နေရလေးတော့မြင်တွေ့နေရတယ်အဲဒီတော့နောက်ထပ်လာမဲ့ starter second 20ဒီနေရာမှာဆိုရင်တော့ပြင် Dash ကတော့ fan main back ကိုပဲပြန်ပြီးတော့ဦးတည်ထားတယ်PS ကတော့အောက်လန် ESP လိန်ဘောက်နာမှာတစ်ချက်လာပြီးတော့ကြည်ပေးတယ် Black ကတော့ PS ရဲ့ footage တွေကိုအကုန်လုံးဖျောက်ပေးထားတဲ့ပုံစံမျိုးပေါ့အဲ့တော့ဘာဖြစ်တယ်လဲဆိုတော့ဒီလိုမျိုးဒါကာဂျာခုဖရာနဲ့လော်ရီနဲ့ကနည်းနည်းလေးဝေးနေတဲ့အခါမျိုးကြရင်တော့လော်ရီရဲ့ safety အတွက်ကနည်းနည်းတော့အန်ဒီရတော့များတယ်လို့ပြောလို့ရပါတယ်။ Okay ဒါက second data Falcon Esport အနေနဲ့ data test ကိုလာမှာလားရင်ကတော့တစ်ဖက်မှာဒါ Dash ကိုလိုက်ပြီးရှာနေပြီ Dash အနေနဲ့ revamp မစားသေးဘူးဆိုတော့တိသွားတယ်ဆိုပေမဲ့ PS retribution second data ရရှိသွားအပြီးမှဆိုရင်တော့ပြင် Dash ကတော့ပြန်ပြီး fall back လိုက်ရပြီသူ့အနေနဲ့ damage တော်တော်ထိသွားခဲ့ပြီးတော့အနောက်ပြန် back လိုက်ရတယ် Falcon အနေနဲ့ကတော့ team တယောက်မှမကျသွားတဲ့အာသာချက်လေးတော့ရရှိထားတယ်ဆိုပေမဲ့ Lina diversion နဲ့ top lane ကိုခေါ်လို့သွားခဲ့တယ်ဆိုပေမဲ့ diversion range ကတော့ဒီလောက်ထိပဲရောက်မယ်အဲဒီတော့အနည်းဆုံးထိကိုရောက်လာခဲ့တယ်ဆိုပေမဲ့လည်းအခုနေမှာ Dash ရဲ့funny buff now ကိုတော့မတိမတာလေးပြန်ပြီးတော့ cover ပေးထားတာလေးတော့မြင်တွေ့နေရပါတယ် quick second okay quick second အဲ့တော့နောက်ထပ် mid lane ချိန်နေကြည့်မယ် Case ကတော့အခုနေမှာသူ့ရဲ့ low quad ကတော့အများကြီးတော့မမြင်ရသေးဘူး first blood နေရာလေးကလွင်ကျန်တဲ့နေရာမှာတော့သူဘယ်လောက်ထိဖမ်းပေးခဲ့တယ်တော့မမြင်ရသေးဘူး Case wine ကျုံတော့ခံနေရပြီချက်ချင်းပြန်ပြီးတော့ပေးလိုက်ရပါတယ်ဒီနောက်မှာဆိုတော့ oh my god Dash တကယ်ပါ GG cut through ပါဟေး PS only ကိုရအောင်ဝင်ပြီးတော့ဖြတ်သွားတာကတော့တစ်ဖက်က jungle အတွက်ဒါတော်လေးအထိနာစေခဲ့ BNC ကို black ပြေးလာဆိုမဲ့ smartphone ခုံသွားခဲ့တဲ့အနေအမှာ black အနေနဲ့ကန်ဆိုးသွားခဲ့ရပြီ Dash ပါပြန်ပြီးတော့ရောက်လာတယ်အနောက်မှာလိုက်လာ PA7 scale 1ကိုတော့ black အနေနဲ့Frigga ခုံသွားခဲ့တဲ့အတွက်သူ့ရဲ့ escaping ကတော့လွတ်မြောက်လို့သွားခဲ့ပြီဖြစ်ပါတယ် bottom lane အနေထားမှာဆိုရင်တော့ဖြင့် Ryan ရင်နှစ်ယောက်သားအပြိုင်ဆိုင်နေပဲရင်ကတော့ tower တွေကနေမထွက်ဘူးဆိုရင်ဒီပိုင်း1အနေထားကသူကလည်း safe ဖြစ်တယ်ပြဿနာတော့တိတ်တော့မရှိလာဘူး
to the chain K 3 versus 3 ပွဲစဉ်6မိနစ်မှာဆိုရင်တော့ဖြင့် no အသာစီဘယ်သူမှမရှိနေခဲ့ပါဘူး။ရာခဏလေးဒါ100လောက်ပဲစုံစုံလေးပဲရှိနေခဲ့တာနှစ်သိန်းလုံးကညီမျှအနေထားကိုဆက်လက်ပြီးထိန်းသိမ်းထားနိုင်နေတော့မယ် late game သွားမယ်ဆိုရင်တော့ late game ကတော့ AI ဘက်က draft ကတော့ပို့ပြီးတော့မိုက်တော့မိုက်တယ်။ oh my god PS ချေချော်သွားပြီနောက်ကနေ dash ရောက်လာပြီးတော့ထပ်မှန်ပြီးတော့ကောက်ထားရင်းနဲ့ PS အနေနဲ့3ချိန်တိတိကိုကျနေခဲ့ပြီဖြစ်ပါတယ်နောက်ဆုံး last started dash ASC လေးပဲသူဝင်လာပြီတစ်ဖက်မှာက retribution ကိုပြန်ပြီးတော့ပေါက်မဲ့ PS မရှိနေခဲ့ဘူး flicker sandstrong ရင်ကြားရဲ့ကိုပြေးဝင်လာရင်းနဲ့ alita blazing jewel ရဲ့နောက်မှာဆိုရင်တော့ dash ကပဲတတရရှိလို့သွားခဲ့ပြီးရဲ့နောက်မှာ black ကိုပါထပ်ပြီးတော့အပိုင်သိမ်းခဲ့နိုင်ခဲ့ပြီဆိုတော့ AI esport ဒီလောက်ဆိုရင်တော့နည်းနည်းလေးတော့နာပြီလို့တော့ပြောလို့ရတယ် sorry အလန်းမှာပေးထားတာအလန်းမှာပေးထားတာ okay အဲ့တော့ပေါ်လာဒါကတော့ရင်းအနေနဲ့ lane switch လိုက်တဲ့ condition မှာဆိုရင်တော့ပြင်သူ့အနေနဲ့ဒါ tower ပြန်ပြီးတော့ save လို့တော့မရတော့ဘူး dash ကတော့အောင်လမ်းမှာသူတော့ tower ကို plane ဝင်ချိုးချင်တယ်ဆိုပေမဲ့လည်း alita ပြစ်ချက်တွေကတော့နည်းနည်းနာတာဖြစ်တယ်ဒီနောက်မှာဒါ tower bottom lane first tower ကတော့ ACC လေးပဲဒီတိုင်း battle တစ်ချက်လောက်သွားရိုက်တယ်ဆိုတော့ကြိုးရတဲ့အနေထားဖြစ်နေပြီဖြစ်တဲ့အတွက်ထားလာခဲ့လိုက်တာပိုကောင်းတယ် black ဂျားလည်းပြေးပြီးတော့ဝင်သွားမှာဆိုရင်တော့ပြင် Ryman နဲ့တန်းပြီးတော့တိုးတယ် Way of Dragon ကန်တာပါထပ်ပြီးတော့ခံလိုက်ရပြီး ultimate heavy အများကြီးစားပြီးတော့ကြောက်လို့သွားခဲ့တယ်ဆိုမဲ့ Ryman နဲ့ Kid Race ကိုပြန်ရခဲ့တာသူတို့အတွက်တကယ်ကိုအမျက်ထွက်ပါတယ်တကယ်ကိုအမျက်ထွက်သွားခဲ့ပါတယ် 2 for 1 trade လေအေးစလေးတန်တာပေါ့လို့ဒါပေမဲ့ black ကိုလည်းအဲ့နားမှာတစ်ချက် amazing ဖြစ်ရတာကသူ့အနေနဲ့ way of dragon လည်းမိထားတယ်ချောင်းကန်တာလည်းမိထားတယ်အနောက်ကနေပြော PA7 ရဲ့12LG အကုန်မိထားတယ်အဲ့ဒါတော့မှသူ့အနေနဲ့နှစ်ကောင်ပြန်ခေါ်သွားလို့ရအောင်ဖန်တီးပေးနိုင်ခဲ့တယ်ဆိုတာတကယ်ကိုမစိုးဘူးလို့ပြောလို့ရတယ်ဆိုတော့ဝါလိုက်တာဟေးဝါလိုက်တာဟာငါဝါလားသူတို့ဝါလား920ထက်ပြန်ပြောင်းကြည့်လိုက်မနော်ကြီးနေနဲ့ဝါထွက်လာတယ်အလားလောက်တော့ထားပါအလားလောက်တော့ထားပါအမြင့်ဆုံးလည်းမထားပါဘူး okay အဲ့ဒီတော့အခုနေမှာ no 1k အသာစီဒါပေမဲ့အရင်ပြောင်းလဲခြင်းတော့မရှိထားသေးဘူး line ရောနည်းနည်းလေးတော့လဲတဲဖြစ်နေတယ်တို့ပုံကပြောနေတဲ့ဟာတွေကထစ်လားအမဆရာထစ်တာလားဒီဘက်ကထစ်တာလားတစ်ချက်တော့သိချင်လို့ဘယ်ကဖုန်းလားဘယ်ရလားခုနကတော့နိုင်ဝက်နေအလန်းပေးထားမယ်ဆိုပြီးပြောတာဟုတ်လေပြောတဲ့စကားပြောတဲ့ဟာတွေပါထစ်သွားလားဒါမှမဟုတ်ဒီအနောက်ကတစ်ခုတည်းထစ်တာလားဒီဘက်မှာတော့ဟလာအမဆမမထစ်ဘူးပေါ့နော် okay တော့ပါပြီဘယ်ဘက်ကထစ်တယ်လဲဘယ်ဘက်ကထစ်တာလဲဆိုတော့သိချင်နေတာအခက်ခဲတွေအများကြီးနဲ့ကြည့်ရပါတော့ဘာဖြစ်ပြောစရာရောအနောက်ကထစ်နေရတယ်အေးဒါကတော့ first law ဖြစ်ပါတယ် first law နားလေးမှာတော့ကြီးကြီးလင်းလေးကြည့်ရမယ်လို့တော့မျှော်လင့်တာပဲ slow နဲ့ motion တွေမြင်နေရတယ်မူးလိုက်တာဟာလောက်ပါ come on line လေးတော့ပြန်ကောင်းပေးပါ please okay log ကိုတော့ AI ကနေပြီးတော့စတင်ထားတယ်ဒီနောက်မှာ ultimate လွဲတယ်ဗျာ PA7 ရေဟိုဘက်ကတကောင်းမှမထိလိုက်ဘူးဒါပေမဲ့အရှိကိုရမ်းတိုးရင်လည်းသူလည်းအန်ဒီရများတယ်အဲဒီတော့ letter နဲ့ပဲဘယ်သူရသွားမလဲ dash ရသွားတယ်တဲ့ကဲ first log goes to Falcon esport ဒီနောက်မှာဆိုရင်တော့ရင်အနေနဲ့ flicker မရှိဘူးဆိုရင်မလွတ်လောက်ဘူးဒါပေမဲ့ तू ကတော့လွတ်သွားရဲ့ flicker ခုံသွားတယ်ဒီနောက်မှာ black ကိုတော့ပြန်ပြီးတော့ black ကိုတော့ထပ်ရခဲ့တယ်ပေါ့နော် black နဲ့hero k တစ်ခေါင်နဲ့hey Ryan Mika ပြန်ပါသွားတယ်အေးပါကွာအမစီကထစ်နေတာအုတ်ကြီးကအမစီကထစ်နေမှာအမစီကထစ်တာဆိုအမစကားပြောတာတွေပါထစ်သွားလိမ့်မယ်ဟိုဘက်ကထစ်တာဆိုရင်ဒီ live ကိုပဲသူတို့ထစ်နေလိမ့်မယ်နေအောင်ဟာဒါမျိုးတော့ငါတော့ဒါမျိုးတော့အကြောမခံဘူးဘယ်ရမလဲဟိုဘက်တော့ကြည့်မှာပေါ့ချက်ဒီမှာ480နည်းနည်းတော်သေးရဲ့ဟိုဘက်ကမထစ်ဘူးပြောရလူကပြောဟိုဘက်ကထစ်တဲ့လူကပြော okay သူတို့စီမှာမထစ်ဘူးရပြီလေအဲ့ဆိုတော့ငါပြောင်းပြီလေတဲ့ပဲပြောင်းတာ
Bini ပြန်ကြသွားတယ်ဒီဘက်မှာ K-Days နဲ့ P7 နဲ့ဖန်ခံထားတယ် P7 ရှော့တော့မလားရှော့သွားပြီနေပေါင်းလော့ရသွားတာလဲနင်တို့ပဲဗတဲ့မှောက်သွားတာလဲနင်တို့ပဲအဲ့တော့တမျိုးတော့တမျိုးလေးဖြစ်သွားပြီနိုင်နော်ငါကြည့်ချင်တာ920လေးပဲကြည့်ချင်တာပါဘာလို့လာပြီးတော့ထစ်နေရတာလဲ Okay အမတန်ဖြစ်သွားတယ်အဲ့ဒါတရားရောက်ဟာကိုပဲကြည့်ရအောင်ပါပေါ့ဆိုတော့ now 1.4k Falcon ဘက်မှာအတာစီးလေးကတော့နည်းနည်းလေးတော့ရှိနေတော့မှာပဲဒီနောက်မှာဒါ Alita top lane ကိုတက်လာပြီ okay cloud နဲ့ဒါပြီး tower ပတ်ပြီးတော့ရှူတဲ့ဒါ play style ကိုတော့စတော့မယ် black အနေနဲ့ဘေးနားမှာလက်ကြီးမြောက်ပြီးတော့ထိုင်ဆောင်နေပါတယ်ဘီနီအနောက်ကိုပြန်ပြီး fall back line နဲ့လာပြီး diversion Lina ရဲ့ diversion တွေစတင်ပြီးတော့အလုံးလုံးနေပြီအဲ့တော့ P7 တစ်ချက်လှမ်းပြီးတော့ terrifying Alita ဟာမိမ Alita ကြီးအဲ့ဒါ Alita ကြီး K-Days ဘက်မှာလည်းဆွဲခေါ်လိုက် Alita blazing jewel ခွဲပြီးတော့ပဲလွတ်ရလွတ်ကြောင်းပြန်ပြီးတော့ fall back သွားတဲ့အချိန်မှာ Lina down သွားပြီး black ပါထက်PS ဆိုထပ်ပြီးတော့ကြမယ်ဆိုတော့ Death ကိုတော့ unstoppable K တွေပါဆက်လက်ပြီးတော့ပေးထားရပါတယ်Yankas ဖြစ်တဲ့Wi-Fi ဆက်ကိုပရိတ်ရဖြန်းပေးရမှာလားမနောက်နဲ့လေ wow hey Death is cooking ဖြစ်နေပြီ Death cooking နေပါတယ်အဲ့တော့ဒီချိန်မှာ second lock ကထွက်နေပြီ second lock ထွက်တဲ့အချိန်မှာ AI က 4man down ပြန်ပြီးတော့ဖြစ်သွားတယ်ဒါမဲ့ the one the only ender ကရင်ရဲ့ Kali ဖြစ်ပါတယ်ရင်အနေနဲ့က 3k under the 3 assist နဲ့ရှိနေခဲ့ပြီးတော့ဒါတခွင်းလုံးမှာ the one the only ender အဲ့တော့ဒီနေရာမှာ PS ဘာပြန်ထွက်လာပြီဆိုပေမဲ့လည်း second lock ကိုပြေးလာဖို့ကဘလို့မှမမီတော့ဘူး lot ကတော့ mid lane ဒါမှမဟုတ်ရင် bottom lane ကနေပြီးတော့ထွက်လာမယ်လို့ယူဆရတယ်သွေးလဲရောနေရချင်းကအတူတူလောက်ပဲဆိုတော့လေသွေးကတော့မရောဘူးလို့တော့ထင်တယ်မေဂါတွေကတော့အဲ့တော့ log ကသာအကယ်၍မြန် mid lane ကနေထွက်လာခဲ့မယ်ဆိုရင် AI အနေနဲ့ top lane ရဲ့ second tower လဲဆက်လက်ပြီးတော့ဆုံးရှုံးအောင်ပဲပေါ့နော် Larry diversion ဒါအောက်ကို cloud ကိုလွှတ်လိုက်တယ် cloud ကိုသွားပြီးတော့ fan ခိုင်းတယ်ပြီးရင် pap ဆိုပြီးတော့ဟိုဘက်ကိုပြန်သွားမယ်ပေါ့နော်မဟုတ် mirror မချခဲ့ဘူးဒါပေမဲ့ဒီနားမှာ black ရှိနေခင်Alita ရှိမယ်လို့လဲ dash ကတိကောင်းတိနိုင်မယ်ပေါ့နော်ဒီနားမှာဆို trade chain နေတယ်ပါသွားပြီတော်လိုက်တာဟေး dash ကတော့အခုနေမှာဆိုတော့ပြင်လုံးဝငစားကွက်တီဟက်လိုက်မိတဲ့ငစား quality ဟက်လိုက်မိရဲ့ငါအကြီးကြီးဖြစ်သွားခဲ့ပါတယ် shut down ကေ Alita နဲ့ black နှစ်ကောင်ပေါင်းကြံသွားတဲ့ condition တစ်ခုဟာဆိုရင်တော့ပြင်မလိမ့်မယ်ကတော့ကာဖို့အတွက်ဘလို့မှတားလို့တော့မရလိုက်ဘူးဆိုပေမဲ့လည်းအရေးကြီးတဲ့ chain ကေတစ်ကောင်ပြန်ပြီးတော့ရခဲ့တာတော်တော်အဆင်ပြေသွားတယ်နောက်မှာ diversion ဟောလိုက်လာတယ်ဗျာ P7 ဘေးနားမှာ spare ပြန်ပြီးတော့ပေးရဆိုမဲ့ right mid ပြန်ကျသွားပြီး Bini ပါထပ်ပြီးတော့ download သွားခဲ့တယ် surprise ပြန်တိုက်တဲ့အကွက်တွေကလည်း AI Esport တကယ်ကိုအလုပ်ဖြစ်နေတော့မှာပဲPS ကတော့ဒီချိန်မှာ Dash ရဲ့ buff နေရာကိုတစ်ချက်လာပြီးတော့ show တယ် mid lane first tower P7 အကောင်းဆုံးပဲပြန်လိုက်ပြီးတော့ဖြည့်ရှင်းထားနေနိုင်တော့မယ် Dash ရဲ့ buff ကိုဒါယူလို့မရလိုက်တာ AI အနေနဲ့လည်းနည်းနည်းတော့ပြန်ပြီးတော့နစ်နာသွားတဲ့အထဲမှာပါတယ်အောက်လမ်းမှာဘယ်လိုပြောအောင်လဲတော်တော်အဆင်ပြေလို့ပြောရမယ်ခုနအကွက်ကတော့တော်တော်သဘောကျသွားပြီကလောက်ကိုအဲ့လိုမျိုးကလောက်ကြီးနဲ့ cool fly နဲ့နှစ်ကောင်အတွဲလိုက်ကြီးအဲ့နားမှာရှိနေလိမ့်မယ်လို့ဘယ်သူကထင်မှာလဲပေါ့နော် Dash ရဲ့ buff ကိုဒီမှာ AI Esport ဒါကြော်ဖို့အတွက်ကတော့အဆင်မပြေနေသေးဘူးဘာလို့လဲဆိုတော့သူတို့မှာအသာစီးကအများကြီးရှိနေခဲ့တာမျိုးမဟုတ်တော့သူတို့ဒါ tower pushing ကိုပဲဦးစားပေးလိုက်တယ် diversion နဲ့ outland ဆင်းသွားတယ် recall ခေါ်ပြီးတော့တစ်ချက်အိမ်ပြန်မယ်ပေါ့နော် outland မှာတော့ဒါရှိရဆိုတာကိုတော့တစ်ဖက်မှာလည်း Falcon ဘက်ကနေပြီးတော့လည်း vision တစ်ချက်လာပြီးတော့ထောက်တယ်အထူးသဖြင့်ကတော့ Dash ရဲ့ buff ကိုပဲသူတို့ဦးစားပေးပြီးတော့ထောက်ထားတာတော့မြင်တွေ့ရပါတယ်ဒါ game 3လေးပါ15မိနစ်မှာ team K 11 versus 11ဒါမျိုးကတော့ကြည့်ရတာအရသာရှိတဲ့အထက်မှာပါတယ်လုံးဝမြိုင်နေပြီးတော့ဘယ်ဘက်ကဘယ်နားမှာတာသွားမလဲဆိုတာကိုလုံးဝမသိရလောက်အောင်မြင်ပြိုင်ဆိုင်နဲ့ဆက်ပြီးတော့စောင့်နေခဲ့တယ်ပေါ့နော်အဲ့တော့အပေါ်လမ်းအမှန်တိုင်းပြောရင်တော့ cloud vision ကိုမြင်တာနဲ့အနောက်မှာအများကြီးတပြုံတမာကြီးရှိနေလိမ့်မယ်ဆိုတာတော့ auto understand ရမယ်အထက်မှာတော့ပါတယ် Falcon ဘက်ကလည်းအလားတူပဲK-Days တစ်ကောင်လောက်ကိုပဲ vision ထောက်ဖို့လွှတ်ထားပြီးတော့ကျန်တဲ့ကောင်၄ကောင်လုံးကအတွဲလိုက်ပဲသွားနေခဲ့တယ်
Death ရဲ့ fan တွေအောင်မှ split portion ပုံစံမျိုးမသွားဘဲနဲ့ဒါတောက်လျှောက်စောင့်ဆိုင်နေတာတွေ့ရမယ် Lina diversion တော့ပြီးသွားပြီဒါ lot နားမှာ e-sport စတင်ပြီးတော့နေရာယူထားအပြီးမှဆိုရင်တော့ဖြင့်တစ်ဖက်မှာ PA7 Black တစ်ကောင်နဲ့အတွက်ကိုသူ့အနေနဲ့ ultimate ပြစ်ချလိုက်တယ်ဒီနောက်မှာ Lina lot ရသွားပြီ backline နဲ့ကိုတစ်ဖက်မှာ Ryan Mate ပြေးပြီးဝင်သွားခဲ့တယ်ဆိုပေမဲ့မမီတော့ဘူးပြန်ထွက်လာနိုင်စရာက 4BS မှာလမ်းမရှိတော့ပါဘူးအဲ့ဒီတော့ဒါဟာ Laoyi diversion Lina ရဲ့ Laoyi diversion တွေအရန်အလုံးလုံးနေတယ်တကယ်ကိုအလုံးလုံးနေတာသူ့အနေနဲ့တစ်ချက်လှုပ်ချသွားရင်အဲ့ဒါ game changer တစ်ခုလိုပဲသူ့ရဲ့ကစားပေါက်ကတကယ်ကြီးကိုအလုပ်ဖြစ်နေခဲ့ပါတယ်ဆိုတော့ခုနေမှာ second lot AI e-sport ပြန်လဲရရှိထားပြီးတော့ top lane ကနေ lot ဝင်လာပြီး Laoyi diversion အဲဒီနောက်မှာ Alita နဲ့ Lina နဲ့တွဲပြီးတော့ backline နဲ့ကနေတွဲပြီးဝင်လာခြင်းနဲ့ဒါပေမဲ့လည်းအခုမှ mid lane first tower ကျိုးတယ် Dash ရဲ့ buff ကတော့ပါသွားပြီလို့တော့ပြောလို့ရတယ်တစ်ဖက်ချက်မှာ Dash နဲ့ PS ကိုမရမကတော့ဖြတ်ထားရင်းနဲ့တစ်ဖက်က AI e-sport ရဲ့တိုက်စစ်ကိုအားရော့သွားအောင်လို့ဖန်တီးထားခဲ့လိုက်ပြန်ပြီးရင်အောက်လမ်းမှာလာနည်းနည်းလေး tower လာပြီးတော့ push ချင်တယ်ပေးလိုက်တယ်ဒီဘက်မှာ Falcon ဘက်ကလည်းသူတို့က log ကိုဦးစားပေးပြီးတော့ရှင်းထုတ်မှာဖြစ်တဲ့အတွက် log စီပဲပြန်ပြီးတော့တည်သွားရင်းနဲ့ဒီဘက်မှာလည်း AI ကလည်းဒါ 4 with the 5အနေထားတော့သူတို့လည်းဒီနားမှာ log နဲ့ attacking ဆက်ပြီးတော့ pressure ပေးလို့မရတော့ပါဘူးမြန်မာပါလာတဲ့ဟေးဒါဘင်္ဂလားဒေ့ရှ်တွေပဲပတ်ခဲ့ရမေးပြပြီ Team K 11 versus 11နဲ့12 versus 12ပွဲချိန်18မိနစ်ဖြစ်ပါတယ်ဒီပွဲမှာ Team K အများဆုံးဘယ်သူတွေရယူထားလဲဆိုရင်တော့ Falcon ဘက်မှာ Dash AI ဘက်မှာကPS ဖြစ်ပါတယ်PS ကဒါပေမဲ့သူကတော့အသေးပြောက်တော်တော်လေးတော့များထားတဲ့အထဲမှာပါတယ်654အနေထားနဲ့ပေါ့နော်ရင်ကတော့အခုချိန်ထိသူ့ရဲ့ KD ကအကောင်းဆုံးအနေထားတစ်ခုကိုဆက်လက်ပြီးရရှိထားတော့မယ်ဘီနီ diversion ကိုကြည့်တယ်ဟာမပလာတော့ဘူးလို့ထင်တာလေတကယ်ရောက်လာတာလေလာဘီနီတော့ကြာသွားပြီ Dash ကတော့ Lina ကိုပြန်ပြီးရယူပေးထားတဲ့ Alita စီကို UTV ပြေးသွားမှာ Alita Mera ခုံပြီးတော့ပြန်ပြေးသွားခဲ့ပါတယ်73ဖြစ်သွားပြန်ပြီဟေ့73ဒါပေမဲ့ဒီ73ကတော့တိတ်တော့မတန်လာဘူးလားဆိုတော့မစိုးပါဘူးကိုးလိန်တာနဲ့မစ်လိန်တာနဲ့ဆိုတော့မတိမ်မရင်းတော့သွားကြတယ်အထဲမှာတော့ပါတယ် Dash ကဒီပွဲမှာတိတိတသားပဲသူကတော့ split portion ကိုတိတ်ပြီးတော့မလုပ်ဘူး team fight ကိုပဲဦးစားပေးထားရပါတော့ Ryan Mate စီကိုတည်ပြီးတော့ခေါင်းတိုးပြီးတော့အတင်းဖြတ်ဖို့စ조사ရဲ Ryan Mate ကြာလို့သွားခဲ့ပြီဆိုတော့ဒီနေရာမှာဆိုတော့3 versus 4အနေထားတစ်ဖက်မှာလည်း Dash ရဲ့ buff စီကိုထပ်ပြီးတော့ဒါအနှောက်ယှက်လာပြီးတော့ပေးကြပြန်ပြီရင်အနေနဲ့ရှေ့မှာ vision အထောက်မှာဆိုတော့ Dash ကတော့သူ buff မစားတော့ဘူးနည်းနည်းလေးတော့တုံရီစွာနဲ့ပဲ Rabbit စီကိုပဲဦးတည်ပြီးတော့ပြန်ပြောင်းသွားခဲ့ပါတယ်နောက်ထပ်လာမယ် lot second 20ဒါပေမဲ့အဲ့ lot ထွက်တဲ့အချိန်မှာ buff မရှိဘူး Fanny မှာ buff မရှိရဲ့အတွက်သူတို့မှာနည်းနည်းလေးတော့ဒါ budget အဝင်အထွက်ကို one time ပဲရမယ်ကျန်တဲ့ဘိုင်းတွေအများကြီးလုပ်လို့မရတဲ့အထဲမှာတော့ပါတယ်တစ်ဖက်မှာတော့အကောင့်သေးလေးခြံထားတယ်ကွာ AI က buff စားမယ်ဆိုရင် Dash ရဲ့ buff ပဲစားတော့မယ်ဗျာဆိုပြီးအကောင့်သေးလေးခြံထားတယ်သူတို့ဘက်က buff ကိုသူတို့လုံးဝပြန်ပေးမထွက်ဘူးနဲ့တူတယ်အဲ့တော့တကယ်တမ်းကျတော့မင်းသားနေဝင်มาလဲ PA7 Bini ရှေ့ကိုခေါင်းတိုးလာတယ်တစ်ဖက်မှာ PS log ကိုတည်ပြီးတော့ရိုင်းနေရင်းနဲ့ Dash မလာဘူးလားလာပြီလဲဆိုတော့ Kiris က immortal ကျသွားပြီး log ကိုချထားပြီးတော့တစ်ဖက်က hero ကိုတတ်ဖို့အတွက်အရင်ဆုံးဦးစားပေးပြီးတော့တည်ပြီးတော့သွားတဲ့ strategy အနောက်မှာ AI e-sport lot တက်နေတဲ့နောက်ကို Falcon ဘလို့မှကတ်လို့မရလိုက်ဘူးပဲဖြစ်ပါတယ်ဒါတော့ lot ဘယ်လိုရမလဲလောတက်တာကို defending cover လုပ်သွားတာကြီးတော်တော်မိုက်တယ်ဆိုတော့အခုနေ့မှာဆိုတော့13 versus 14 Falcon အနေနဲ့ကတော့သူတို့ရဲ့ mega တွေကိုချိန်ချောက်မဲ့16မိနစ်ရဲ့တတိယမြောက် lot တစ်ဖက်မှာ sorry တတိယမဟုတ်4ချိန်မြောက် lot တောင်ဖြစ်သွားပြီဟာခဏနေဟိုဘက်တစ်ဘက်တွေဝါနေလို့4ချိန်မြောက် lot top lane ကနေပြီးတော့ထွက်လာပါပြီညှိပြီးတော့ဒါပေမဲ့ခုလောလောဆယ်ကတော့နည်းနည်းလေးတချမ်းဆောင်တော့မဲ့အလားအလာရောတွေ့နေရတယ်။သို့ပေမဲ့လည်းDash ကို buff ပေးမစားသရွေးက AI ကပြန်ပြီးအသာစီးရနေအောင်ပါပဲ။ဒါပေမဲ့လည်း budget အလဲအပြောင်းတစ်ခုတော့ဆက်လက်ပြီးစောင့်မျှော်အောင်မယ်။ကျိုးတွေမောင်လေးကျိုးတွေလွဲနေရယ်ကျိုးလွဲနေရယ်ကတိုးလေးချိုးလိုက်တယ် Apollan top lane diversion black တကောင်နဲ့ပဲတည်ပြီးတော့ပို့လိုက်တယ်အဲ့ diversion ကလေလူပါလာတဲ့ရာခိုင်နှုန်းကပိုများတယ်လို့ပဲ black ကတော့တစ်ဖက်မှာခြေထောက်ကြီးထောက်ထားရဲဆိုပေမဲ့ Kiris
immortal machine နေခဲ့ဘူးသူ့အနေနဲ့ black ကိုသွားပြီးတော့ hand တိုင်းရာနေပြီးတော့ပြန်လဲပြီးတော့ညက်နေခဲ့တယ် PS ကတော့အသာလေးပဲ winner crown ခဲထားအပြီးမှာဆိုရင်တော့ဖြင့်ဒါမှ dash ရဲ့ဒါ movement တွေအကုန်လုံးတော့ပြန်လဲပြီးတော့ထိန်းချုပ်ထားနေအောင်ပဲ mega တော့2လိန်းပွင့်လို့သွားခဲ့ပြီး dash ကတော့သူမလာဘူးအလစ်တာတော့တစ်ဖက်မှာ puppet buff လေးကို white သွားခဲ့ပြီးတော့အနောက်ကိုပြန်ပြီးတော့ fall back သွားပြီးဖြစ်တယ်ဆိုတော့ခုနေမှာဆိုရင်ဒီဘက်က buff ကိုပဲသူတို့စားမယ်လုံးဝ confidence level is so high ဒီဘက်က buff ကိုစားလို့မရတော့တဲ့ condition တစ်ခုရရင်တော့သူတို့ဟိုဘက်ကိုပြန်သွားလိမ့်မယ်ပေါ့နော်ဟိုဘက်အကောင့်သေးလေးကိုသွားတက်လိုက်ပဲ black ဂျိုင်းမှာညက်နေရဲ့ beanie တကယ်ညက်တာဖြစ်သွားပြီအဲဒီနောက်မှာ dash အဝင်လာမှာ black ကတော့တန်းပြီးတော့ကျသွားခဲ့တယ်ဆိုမဲ့ 10k 1 for 3 trade ဒါကတော့ game number 2မှာ Falcon Esport ရဲ့ဒါ final high ground ဖြစ်တော့မလားဆိုတော့စောင့်ကြည့်နေရင်းနဲ့ပဲခုနေမှာဆိုရင်တော့ဖြင့်ဒါရင်ကတော့ immortal ကျလို့သွားခဲ့ပြီ oh my god GG ပါ dash ရေနော်base ထဲမှာထိုင်ပြီးတော့ရာလုံးနေရင်းနဲ့ပဲ PS ကတော့မလွတ်တော့တာတည်ရဲ့အခါကျတော့သူလဲသရုံးကိုတစ်ချက်နှစ်ချက်တော့ပြေးရိုက်လိုက်သေးတယ် foreman down ရင်ကတော့အခုချိန်ထိ under ရှိနေအောင်ပါပဲ foreman down AI Esport high ground တက်တာမှာ၄ချိန်မြောက် lot နဲ့ Falcon Esport ကိုသူတို့မအံ့နိုင်ခဲ့သေးပါဘူးပြီးနေတော့ဗျာစခွန်နဲ့ဒီနှစ်သိန်းကတကယ်ကြီးနော်ကြည့်အောင်ခွန်းလာမယ် 7k 5k 1k 2k လောက်ခရဲတောက်လျှောက်တူလာတဲ့ခဏန်းနေအခုထိ21မိနစ်ထိကို 10k တူနေတော့မှာပဲတဲ့เนาะတစ်ဖက်မှာ PS Elita Lina ပြန်ထွက်လာဖို့အတွက်က10စက္ကန့်ဝန်းကျင်လောက်လိုနေသေးရဲ့ဒါကိုတော့PS7 Dash KDX ရတွဲပြီးတော့တက်လာခဲ့တယ်ရင်ရှိနေတာဖြစ်တဲ့တခါအန်လို့တော့မရလောက်ဘူးလို့ထင်တယ် Lina ပြန်ထွက်လာပြီဒါပေမဲ့ရင်ကိုဖြတ်ဖို့အတွက်စ조사တယ် Winner Crown ခဲထားတယ် Dash အနေနဲ့ကဒီဘက်က buff ကိုပြန်ပြီးကြည့်ရမယ်ဒီနောက်မှာဆိုတော့ Lawi diversion မလိုက်လာဘူး fake လေးပဲလွတ်ထားရင်းနဲ့ dash အနေနဲ့သူ့ဘက်ကိုစားဖို့အတွက်ဒီချိန်မှာ chance ပြန်ပြီးရရှိလို့သွားခဲ့ပြီပဲဖြစ်ပါတယ်အဲ့တော့22မိနစ်မအံ့သေးဘူးနော်မအံ့သေးဘူး game 1 game 2နဲ့မတူတာက game 1 game 2ကတော်တော်မြန်တယ်10မိနစ်တွေနဲ့ရွေးသိမ်းသွားအခု game 3ကျတော့စောင့်ရကြိုးနှောင်းလို့တဲ့အကြာကြီးပြန်ကြည့်တယ်အကြာကြီးပြန်ကြည့်တယ် okay ခုနေမှာဆိုရင်တော့ဖြင့်lot 5ချိန်ပြောက် lot အလစ်တာကတော့သွေးတော်တော်လေးနေပြီးတော့ပြန်ပြီးပြေးထွက်လာတာတော့တွေးလိုက်ရမယ် Rymit ခေါင်းတိုးလာပြီ Rymit မှာအခုနေမှာ immortal ရှိနေပြီတစ်ဖက်မှာ AI Esport အနေနဲ့တော့ immortal တယောက်မှမရှိနေသေးဘူးကူတောင်းနေလဲနေကြတော့မဲ့ဖြစ်တဲ့အတွက်ဒီချိန်မှာဆိုတော့ Rymit နဲ့ KDX နဲ့ immortal ပြန်ပြီးအပြည့်မှာသူတို့ဒါရှေ့ကနေပြီး body block ထားတယ် PS ပဲချိန်ဝင်လာမှလည်းရင်ကတော့ Sunstrong နဲ့ပြေးဝင်လာပြီး PA7 စီတဲပြီးတော့ PA7 ကို attacking လုပ်နေ PA7 ဒါပေမဲ့ flicker ပေးလိုက်တယ် flicker ပေးလိုက်ပြီးဒီနောက် PA7 ကိုပဲရင်ကတဲနေခဲ့တာပါဒါပေမဲ့လည်းimmortal လဲကောက်ဆွဲလိုက်တယ် winner crown လဲပါတယ်တာကြီးကျိုးလွဲနေတယ်ကျိုးမှာတကြိုးလေးတိုးပြီးတော့လွဲနေခဲ့တယ်ဒါပေမဲ့လည်းဒါအိမ်ထဲကိုပြန်ဝင်လာတဲ့တရုံးထဲကိုပြန်ဝင်လာတဲ့ကောင်တွေလည်းရှင်းရအောင်ပဲတစ်ဖက်မှာ AI Esport 3 man down 2 man နဲ့ log ကို defend ဖို့အတွက်ခတ်တော့တော်တော်ခတ်လိုက်မယ်ဒီဘက်မှာ Falcon ဘက်က9ယောက်လုံးအပြေးဆုံးကြံနေခဲ့ပြီးတော့ခုနေမှာပွဲချိန်23မိနစ်မှာ9ချိန်မြောက် lot နဲ့ mid lane ကနေပြီးချီတက်လို့လာပြီပဲဖြစ်ပါတယ်။ Mega 2 lane ကြံနေသေးရဲ့ဆိုပေမဲ့လည်းဒါတခါတည်းပဲအဆုံးသတ်ဖြစ်သွားနိုင်တယ်ဆိုရအောင်ပြောနေနေ Lina Winner Crown တော့ခဲထားတော့ပဲဒါပေမဲ့လည်း Lina ကြလို့သွားခဲ့ပြီးရင်အန်တက်လည်းအပြုတ်ပွဲလည်းအရှုံး game number 3 Falcon Esport အနိုင်ရရှိလို့သွားပါတယ်။ Falcon Esports. Able to turn things around. They had control in the beginning of the game and they lost it from AI Esports, but then they bring it back. And what a game. You can see the hugs here for Dax too, of course. Phenomenal performance in the game here on the Fanny. Definitely, and you know, he dealt with some pressure early on, man. You know, he got killed early on around his orange buff. And so relying on the team to help him come together, to keep it together, and then to continue to, like, you know, scale up the way that he did, purple buff or not, that's MVP right there, game 3, dude. I don't think we need to ask the question. I don't think the chat needs to even debate. We know who the MVP was in game number 3, right? What a performance from Dax, man. We were talking about how, you know, maybe the fallout might be harder than the alpha without the purple buff, but
Dax doesn't even need the purple buff. In the base is where the Fanny is the scariest, right? We've seen these kind of plays many times before, but we always just never expect it to be this good because it takes a certain level of skill to pull it off. Despite it being already a good spot for the Fanny, you can get the energy fully. You need to be precise with those cables, man. You need to be very efficient with the cables. And we'll get to see the item builds, and man, honestly, there's nothing special about his build. It's just his playstyle that makes it special. The way that he can actually just shine with his mechanics. Phenomenal stuff. He bought the anti-curse later on in the game as well, just to respect some of the ability damage coming his way from AI Esports. But seriously, this was a very impressive game for Dax. Very impressive, in the way that he even built the Fanny like with a... Dax ရဲ့ Fanny ကိုချီးကျူးနေကြတာပါDax ရဲ့ Fanny ကသူတို့ build ကိုကြည့်လိုက်တယ် build ကလည်း normal build ပဲအဲဒီတော့သူ့ရဲ့ play style ကထူးခြားနေတာဆိုပြီးတော့ချီးကျူးတာလေးတွေ့ရပါပြောနေကြတာပါ And then the Louis, so for the most part, it was just a great response, basically as a team. I would say, because the way that they played this, we didn't even notice Benny too much because of the fact that, he was just doing his thing, he was farming up, but the Zaman Force actually played like a pretty good role in a lot of the team fights that they were able to fight or respond to. Again, most of the pickoffs or the kills that happened from AI Esports was also playing around that combination we talked about earlier on, the diversion especially. And so you really do have to give it up for Falcon Esports in staying aware enough from where those setups are going to be coming from, and then being able to play into that, being able to follow through that, being able to respond to it, and even counterpunch. Like, you got to remember, if you guys have played the Fanny too, especially against, for example, an Alpha, it's pretty difficult to go and get those retributions off. It's pretty difficult to go and turn those things in your favor or the objectives, but because of the way they fought, because of the space even Kid X was able to buy them on the Cho, really helped have this all kind of fall into place and come together for them. It was incredibly well played by everyone, right? The reads as well, like you said, Kid X opening up the map many times, even though he got the way the dragon to the Kufra, wrong way as well. It was actually all to create space for the rest of the team. As long as Dax was able to freely go for the cables, as long as the Kufra wasn't in the middle of the fight using the bouncing ball, it kind of stops that from being a counter. And as expected, really, I don't think anybody expected anyone else to take this title away from the man, Dax. MVP of the game. What a performance here on the Assassins. And I already got a bit of a tease, technically. Shoutouts to Edward. He was with us at MSC at EWC. And he was already telling me, just you wait for the Assassin meta. Once the Assassin meta comes back, Dax is going to pop off. And that he did, man. I'm just really, really impressed with this performance. And we're getting news, by the way, that we're just going to jump in straight from game 3 to game 4 to the draft we go. So, nice. After a game, a comeback like that, mentally, how do you come back for AI Esports, especially if you need to just play instantly? And for Dax, for Falcon Esports, the momentum is just running wild right now for them. It's funny, man, because I did say when we got back from, our break here, I was like, hey, they don't have out the window. The way that they played this, it pretty much shows that Falcon Esports obviously still stayed really locked in. They stayed composed. They went into game 3 with a definite plan. Again, this was their first 3 picks were really interesting. It was a very heavy-based Magic lineup. And then I asked the question, what are they going to bring for the physical damage profile? Fanny was a definite answer, and the way that they trusted, you guys have watched enough competitive MLBB, you know that if a team is giving the go signal, if a coach is giving the go signal, you know what, pick that Fanny. There has to be a certain level of obviously trust for that jungler and that team to be able to be like, so you know what, we gotta lock this in like the whole game, not just hope that he gets kills, but also take care of the buffs, take care of the rotations, take care of even getting inside of the objectives, trying to get those retributions off. And being okay with the fact that sometimes Dax is just going to be in a bush. He's just going to be there waiting. He'll join the fight when he's ready and he's going to go and get that kill, So that's the difference there. I think so when this happens, it really shows that Falcon Esports, again,
the amount of trust and the experience that they have together as a team, what they've done and what they've accomplished. And going back to what our good friend Edward even said, like, yeah, this is the assassin meta. So if you have players like this, like Dax that gets his MVP, yo, man, like, good on you, you know, and bring that momentum, bring that into the game 4, which we are waiting for. Of course, we did mention that, you know, we shouldn't be we shouldn't be going on a break or anything like that. We should be jumping right into game 4 here in just a bit. But that's the thing. I think Falcon Esports, great momentum, great showing here. It took a little bit longer though. This was a longer, obviously, game than what we had in our first 2 games. I think game 1 was 17-ish. Game 2 was like 13. This was, you know, past that 20-minute mark. So good response. And even for AI Esports, I know we've been talking about Falcon here since they won, but I was also impressed with what AI Esports did for the majority of the game when they had to respond to the lead, even that was being set originally, you know, from Falcon Esports. So I don't know, man. This could be a 5-game series. Like, it's crazy to think that this is the first series of the day. We still have another series after this, but to see how this has been going, I'm almost expecting. Hey, Dabi. Speaking of, we're going to jump into the draft here for game number 4. ခိုးပြီးတော့ HT လေးကြောင်းကြည့်လိုက်အောင်မယ်တစ်လားမတစ်လားသိချင်လို့ Yeah traffic ကြည်သွားပြီဗျာကြည်သွားပြီအမ okay နှခမ်းကြီးမမြင်ရသေးလို့ပြောလို့ဟဲဖြစ်နေတော့ငါ quality ပြန် short ရတော့မယ် quality short ရတယ် decision လိုက်တာ End the game and the series. But it is going to be the Phobia's first pick, starting off with a very, very solid choice to go for. And I really think that they kind of lack that initiating power, funnily enough, right, for AI Esports. They have a lot of CC, but who can really initiate? I honestly feel like it was just Khalid, and for the Kufra, it's more of the follow-up. So whenever the Kufra can't get that follow-up, it just becomes a really tough spot for the Kufra to play in. That's why maybe the Edith could be a better answer here, but for Falcon, the Khalid won't really be a choice that they should think about, right? I don't know. It really depends on whether you want to flex. Go for the Lunox instantly this time around. They know how to counter that Harith, man. AI Esports, game number 1, after seeing the Harith, they went straight for the Claude. Game 3, it didn't work out for them. And now, it's another losing matchup for Alita. He's been doing really good on the losing matchups, on the weak side matchups, making the most out of that matchup. But Lunox versus Harith is a bit different. You have so much more kill pressure around the board, and I think Falcon Esports identified that too. That's why they pick up the Hayabusa again. Even though they lost in game 1 with the Haya, this should be just a solid choice as long as they can play towards that strong side. Don't tunnel vision onto the neutral objectives, especially considering that's what AI Esports is going to do. I feel like now it should be the Khalid pick for them. Khalid, we'll see if they actually go that route. I don't know. Hylos is still open too. It's either one. Oh, wow, Arlot. So we saw this banned out. Was it game 1? Yeah, game 1 and 2. Yeah, game 1 and 2. So yeah, Esports goes with the Arlot here. I think even with this, you know, like you mentioned, the Lunox is a great answer. It can really deal like a lot of bursts, especially paired up with the fact that you have a Hayabusa already locked in. So if anything is replicated here from the previous games, game 2 and 3, and Falcon Esports gets that early kill, the early team fight going. Now got English လို့ပြောနေတာက English caster တွေက Marco နဲ့ Nice လေ Marco နဲ့ Nice လေအဲ့မြန်မာပွဲကို cast ပေး English casting cast ပေးဖို့တော့သူတို့ခေါ်ထားတာဆိုတော့အဲ့ဒါသူတို့ပြောတာလေးနားထောင်ကြည့်နေတာ up on what they're going to go for. And, you know, if you're going with a magic gold lane, you're not going that traditional, you know, marksman setup. I think that's always something that has to be considered throughout the game. You know, you don't have that pure ranged physical damage aspect that we're used to seeing, for example. And, you know, part of that is sometimes they just want to fight. And that's why the Arlot
being able to sweep people in. And this could be in a weird interaction too, either Final Slash and the Spear of Alpha. It can work really well together, but it can also cause a lot of like chaos within a fight, especially if you're fighting into the Zombie Force. So what I want to know is how do they bring this together, right? A Tigreal, I think, would be great. One of these roam options too. Again, the Arlot, remember there was a time, it doesn't happen much often anymore, but there was a time when Arlot fit like 3 roles, right? Like he did go to like 3 different lanes. I don't think we're going to see anything crazy with that this time around, but would really like to see what are those options here for AI Esports. The Hylos being banned out, they banned out the Tigreal, so I wonder where they're going with this. I wonder too, because if you ban out the Zask, especially after seeing Lo Yi, you would definitely expect something like a Valentina for AI Esports. And if they do want to go Valentina, that Tigreal ban is a bit odd. So that leaves me to believe that they don't want to go for the Valentina. Instead, what can they go for, right? Let's talk about mid lane here. There's no Faramis, there's no Zos, there's no Lo Yi available to take. Vexana could still be a great option. It's amazing up against the Phobias as well. And we saw just how amazing the Vexana was for the side of PX7. Well, they decided to go for Valentina anyway. So, yeah, Tigreal ban, a bit off-putting there. Maybe trying to stop Falcon Esports from actually banning it out after leaving the Tigreal open, perhaps. But there you go. Valentina pickup. This is the Valen Arlet combination. So far, every single member except for the Herith can actually get that Vengeance proc, right? You can get the resets of the Vengeance. Everybody can CC. So it does seem like that's what they're going for right now. I think their last pick for AI could very well be a Ruby to try to stop some of these stoppers. Never mind, after I see the Minotaur, I gotta scratch that away, man. Wow. You don't want to be going for a short-ranged, very relying on sustain type of hero when you get CC'd like that. Oh man, this is also still has me kind of wondering what do they want to bring to the table for this, knowing that you've got like this is the airtime lineup that Falcon Esports has, man. Like think about it. This is where you spend half your time if you're AI Esports in the air. Like you're going to be either knocked in the air by the Minotaur, you're either going to be thrown in the air by Eternal Guard, and then you've got Airman across from you, Phobius. You know, so it's like it's just not a good time, I think. And so you've got to be able to answer this with your last pick here for AI Esports to kind of help deal with that. Deal with the fact that you are just going to get set on and you have to be able to answer and fight back. CC, interesting. So CC's picked up. This means... drop pick ကလေ drop pick က Falcon ရဲ့ drop က Lina ကိုဘယ်လိုပြောရမလဲနည်းနည်းတော့မခန့်တဲ့ drop မျိုးပေါ့နော် Valentina ကြီးပါနေရယ်ပျော်ပပကြီးပဲ Vexana ရော Minotaur ကြီးရောကောက်ယူလိုက်တယ်တစ်ဖက်မှာကတော့ Lina လောက်ကွက်တွေအရန်ထွက်လိုက်မယ် Lina ကိုမလုံးနိုင်ဘူးဟေးဆိုရင်အဲ့မှာတိုင်ပတ်တော့မယ် Lina လောက်ကွက်ကတကယ်ကိုအရန်ထွက်မဲ့ပွဲတစ်ပွဲလို့ပြောလို့ရတယ်ဆိုတော့နောက်ထပ် Rymit တို့ဘာလို့ခေါင်းတိုးပြီးသွားမယ်ပေါ့လေဟမဲ့အရန်အဆင်ပြေရလို့တော့တိတ်တော့မထင်ဘူးအရန်အဆင်ပြေရလို့တော့မထင်ဘူးဆိုတော့ကဲခုဆိုရင်တော့ဒါကတော့ AI Esports vs Falcon Esports တို့ရဲ့ Best of 5 game number 4 ဖြစ်ပါတယ်အခုလောလောဆယ်မှာ Falcon ဘက်ကနေပြီးတော့ 2-1 နဲ့ဦးဆောင်မှုထားတယ်အဲ့တော့ AI အနေနဲ့ဒီတစ်ပွဲကိုတော့ Falcon နိုင်သွားမယ်ဟေးဆိုရင်သူတို့ကနောက်ထပ်တစ်ဆင့်ကိုတက်လှမ်းသွားမှာဖြစ်ပြီးတော့အကယ်၍ AI ရှုံးသွားခဲ့မယ်ဆိုရင်တော့ bye bye ဖြစ်မယ် last chance for AI Esports ပေါ့နော်အဲ့တော့ကဲခုနေမှာဆိုရင်တော့ဘီနီအောက်လမ်းမှာရှိနေတဲ့အချိန်ဒီမှာ black ကတော့ကတ်တိုးလေးပဲဒါကတော့အားလော့ roaming ကတော့ကျွန်တော်တို့တိတ်တော့မမြင်ရအောင်နည်းနည်းကြာပြီအားလော့ EXP ပဲပို့ကြတာများတယ်ပေါ့နော်ဘီနီစီကိုခေါင်းနဲ့တိုးပြီးတော့ဝင်လုံးကြီးရယ်မရထားသေးဘူးသူကိုယ်တိုင်ပဲနည်းနည်းပို့ပြီးတော့ပိုနာသွားခဲ့တယ် Kiris ကတော့ mid lane မှာ Lina နဲ့အတွေ့မှာဆိုရင်တော့ဖြင့် Lina ဒါအသာလေးပဲဒါသိမလားရှောင်ထွက်သွားနိုင်ခဲ့တယ် top lane မှာ 4VF versus CC အဲ့ဒီ battle လေးကိုလည်းစိတ်တော့ဝင်စားတယ်အတော်လေးတော့စိတ်ဝင်စားတဲ့ထဲမှာတော့ပါတယ် 4VS နဲ့ CC မှာ 4VS ကအရင်ရှစ်တိုးလို့မရောက် dash ပါရောက်လာပြီအေး PS အနေနဲ့အနောက်ကိုပြန် fall back မှာ PS7 damage တွေကြာမှာ first blood PS
Alpha စတင်ပြီးတော့ပေးလိုက်ရပြီဖြစ်ပါတယ် Lina နဲ့ KDS နဲ့ပြန်ပြီးတော့တွေ့တယ် Lina ရဲ့ဘေးနားမှာလည်းမနီမွေးမှာ Black ကနေပြီးတော့ backup ရှိရဖြစ်တဲ့တိတ်တော့ trade through ရလို့တော့မရှိလောက်ဘူး Bini နဲ့ Alita နဲ့မှာတော့ Bini အနေနဲ့ကတော့ခေါင်းနဲ့တိုးပြီးတော့ Alita ကိုရှေ့ကနေပြီးတော့ creep block ထားတာလေးလည်းမြင်တွေ့နေရတယ်ပေါ့နော်ရသလောက်တော့ 1-2 ပြင်ပြီးတော့ရိုက်တယ်ဆိုပေမဲ့အဲ့ Lunos နဲ့ Harry မှာ Lunos ကတိတ်မနာသလိုပဲသိလားကဲရွှေကြိုလေးနဲ့တဲ့ရွှေကြိုလေးနဲ့တဲ့ Okay အဲ့တော့အခုနောက်ထပ်မလိန်Lina အနေနဲ့ level 4ရောက်သွားပြီ level 4ရောက်သွားပြီ ultimate ကို Minotaur ultimate ကြီးကို copy လိုက်ပြီဆိုတော့ first starter spawning ဖြစ်နေပါပြီ Dash ကတော့စောစောစီးပဲကြိုတင်ပြီးရောက်ရှိလို့လာတယ် KDS အနေနဲ့က Oh my god Lina ultimate အရင်ဆုံးခွဲပြီးတော့ battle ကိုပြန်ပြီးဖွင့်ပေးထားပြီးအနောက်မှာ Dash ကတော့ turtle ကိုတော့ဦးတည်ပြီးတော့ပဲသူလုံနေကြတော့မယ် PS ထပ်ပြီးတော့ကြာသွားခဲ့ပြန်ပြီဆိုတော့ AI Esport အနေနဲ့ဒီ game 3မှာအဖွင့်မှာတော့သူတို့မှာအရင်ကြီးတော့အားရစရာကောင်းမနေခဲ့ဘူးလို့ပဲပြောရမှာပါဘာဖြစ်လို့လဲဆိုတော့ဒီ Jungle PS ကနှစ်ခါထောင်းထားတယ် 0-2 အနေထားနဲ့ Falcon ဘက်ကရထားတဲ့ team game နှစ်ကောင်စလုံးကဒါတစ်ဖက်က AI ရဲ့ Jungle ကြီးကိုပဲရထားတာဆိုတော့သူတို့ပို့ပြီးတော့အရေးတာနေခဲ့တယ်မကြခင်မှာ Dash ကလည်း Shadow King နဲ့ Oh my god Black ကိုတိုင်ပြီးတော့ပိုင်းနေတယ်ဒါပေမဲ့ Black ကတော့မပြတ်သွားခဲ့ပါဘူးသူအနေနဲ့အားလုံးဖြစ်နေလို့ဒါမပြတ်သွားခဲ့တာအဲ့ဒီနေရာမှာ Valentina ဆိုရင်တော့တန်းပြီးတော့ပြတ်သွားလောက်တယ်ကန်တော့ကောင်းသွားခဲ့တယ်ပေါ့နော်ဆိုတော့ Falcon Esport နောက်အသာစီ 1.3k ရရှိလို့ထားခဲ့ပြီးတော့ခုနေမှာPS7 နဲ့ KDS နှစ်ကောင်အတွဲလိုက်လေးပဲမြောင်းထဲမှာတစ်ချက် vision လာပြီးတော့ထောက်နေတယ်ဒါ working creek ကိုမစားသေးဘူးအကြံစီနဲ့ထိုင်ဆောင်နေတာဒါပေမဲ့လည်းတစ်ဖက်မှာ PS အနေနဲ့ဂျားတဲ့ကိုတော့ခေါင်းမတိုးလာတဲ့ပုံစံတော့မြင်နေရမယ်မကြိုင်မှာ Black လည်းပြန်ရောက်လာမှာဆိုတော့ working creek ကိုတော့အိုက်တိုင်းလေးပဲအသာလေးထားပြီးတော့ထိုင်ပိတ်နေတာ Dash ကိုတော့ခုနေမှာထွက်ပြီးတော့ရှင်းခိုင်းလိုက်ပြီးတစ်ဖက်မှာလည်း Black နဲ့ PS နဲ့ကလည်းအချိန်ကြီးစောင့်ဆိုင်နေအောင်ပဲသူတို့အနေနဲ့ကလည်းတခုခုထပ်ပြီးတော့မှားတော့လို့ PS ထပ်ကြမယ်ဆိုရင်ဒီပွဲအချိန်ကြီးကဒါထပ်ပို့ပြီးတော့စိုးသွားနိုင်တယ် PS Sphere Alpha PS7 ဒီပြေးပြီးတော့ပြေးသွားရဆိုပေမဲ့ Dash ရဲ့ Shadow K ပိုင်းချက်တွေကြမှာ Lina နဲ့ PS နဲ့နှစ်ကောင်အတွဲလိုက်ခံနေခဲ့ရပြီးတော့ PS ပဲထပ်ပြီးတော့ download သွားခဲ့သို့ပေမဲ့ Lina ရဲ့ one last hit မှာ KDS ကိုပြန်ပြီးတော့ရခဲ့တဲ့ AI Esport Team K တစ်ကောင်တော့စတင်ပြီးတော့ပြန်လဲရရှိသွားခဲ့ပြီပဲဖြစ်ပါတယ်အောက်လမ်းမှာ Bini နဲ့ Black နဲ့ Bini မှာ live found ရှိတယ် live found ရှိတယ်အဲ့ဒါကြောင့် तू ကရှေ့ကိုခေါင်းနေတွတ်တိုးနေတာ Bini Black ကိုတိုင်ရင်းနဲ့ Team K Falcon Esport အတွက်၄ကောင်မြောက်ကိုထပ်မံရယူပေးလိုက်ပြီပဲဖြစ်ပါတယ် second charter spawning ဖြစ်တော့မယ် second charter ထွက်တဲ့အချိန်မှာPS က3ကမှောက်ထားတယ် level 6 Dash က level 7ဒီရန်ကန်နှစ်ကောင်ကြားမှာ level ကွာခြားချက်ကအရင်မမြင့်နေသေးတာဖြစ်တဲ့အတွက် AI အနေနဲ့ကလည်း chance ကတော့ရှိနေတော့မှာပဲPS ကတော့ဒီတစ်ခေါက်သူတတ်တယ်ကိုမလာတော့ဘူးအားလီမှာမှောက်ထား3ကဆိုတော့သူ့အတွက်တော်တော်ကြီးကိုနာကျင်လုံးအားကြီးတယ်ဆိုတော့ဒါတတ်တယ်ကိုတော့Falcon လက်ထဲကိုပဲထပ်မှန်ပြီးတော့ထည့်ပေးလိုက်ရပြီဖြစ်ပါတယ်အောက်လန်းနေထား Riot Mix ရှေ့မှာ Alita ကိုသွားပြီးတော့ block ထားတယ် Bini ကိုကိုရှိခွာခိုင်းထားတယ်သူကိုယ်တိုင်မှာပြီးတော့ခွာပေးအလစ်တာရောက်ရှိလို့လာခဲ့ပြီးတော့ minion ရှင်းထားရင်းနဲ့ရသလောက်တော့ bottom lane ရဲ့ farming space အခြေအနေကိုတော့ပြန်ထိမ့်သိမ်းထားတာတော့တွေ့ရပါမယ်ဆိုတော့ Falcon Esport ခုနကတော့ second target မတိုင်ခင်မှာ no 1.3k အခု second target အပြီးမှာတော့ 2k အစောနဲ့စတင်ပြီးဦးဆောင်နေခဲ့ပြီအဲ့တော့ PS အနေနဲ့ဘာဆက်လုပ်မှာလဲသူ့အနေနဲ့ level 8ဘာပြော level ကိုအရင်မဟောင်းထိန်းထားနိုင်တာလေးတစ်ခုကတော့ AI အတွက်တော်တော်လေးတော့ဖြည့်တာသေးရလို့လည်းပြောလို့ရတယ်ပေါ့နော်Dash မလိမ့်မှာ PS7 နဲ့တွဲပြီးတော့ tower pushing လာတယ်ဒါ minion နှစ်ကောင်တော့ရှိနေသေးတယ် Lina ခေါင်းနဲ့တိုးလာပြီးရှင်းကျင်တာရှင်းလို့မရထားသေးဘူး Lina အနေနဲ့တော့ဒီတစ်ခေါက် ultimate ကို PS7 စီကနေပြီးပြန်ပြီး copy ယူထားတာကိုတွေ့ရတယ်သူ့အနေနဲ့ damage ပိုင်းကိုဦးစားပေးမယ်မနော် space created damage ပိုင်းကိုဦးစားပေးမယ်ဆိုပြီးတော့ဥတီချက်ပြောင်းလိုက်တာလေးတော့တိတိသားမြင်တွေ့နေရဖြစ်ပြီး black ကတော့ဒီကောက် shadow game ပိုင်းခံရမှာဒီတစ်ခါတော့ပြက်ပြီး damage ရလဲအတော်လေးထွက်နေပြီး Alita smartphone ခင်းပြီးတော့ပြန် forward ဖို့စူးစမ်းတယ် damage တွေအများကြီးရဲ့ဂျားထဲမှာဆိုရင်တော့ PS7 ရဲ့ spare damage ကိုတော့သူမလွန်ဆောင်နိုင်ခဲ့ဘူး KDS Minority Fury knockout 2 man ပေးထားခဲ့တယ်ဆိုပေမဲ့လည်း tower နှစ်တိုင်ကြားတော်တော်ကြီးကိုကြုံနေခဲ့ပြီဖြစ်တဲ့အတွက် AI ကိုတော့သူတို့ team gate ထပ်ယူလို့တော့မရတော့ဘူးဒါပေမဲ့ bottom lane ရဲ့ first tower တော့ Falcon ဘက်ကနေပြီးတော့ပဲဆက်လက်ပြီးရရှိလို့သွားခဲ့ပါတယ် mid lane Riot Mix ရှေ့ကနေပြီးတော့ body block ထိုင်းနေ mid lane ရဲ့ first tower ပါထပ်ပြီးတော့ရသွားပြီFalcon အနေနဲ့အခုနေမှာပွဲချိန်6မိနစ်မှာ tower 2တိုင်ပိုင်ဆိုင်ထားပြီးတော့ AI Esport အနေနဲ့ကတော့အခု objective 0 tower 0နဲ့ပဲဆက်လက်ပြီးတော့သွားနေရအောင်ပါပဲအဲ့တော့ PS
PS နဲ့ Dust နဲ့မှာ no က200ပဲกว่าတယ်200ပဲกว่าတယ်အဲ့ဒါဘယ်လိုပြောမလဲ PS fan မင်းကိုပဲချီကျူရမလား Dust ကပဲဒီလောက်တာနေအောင်မှသူ့ရဲ့ level ကိုမဖြတ်နိုင်ဘူးလားဆိုပြီးတော့မေးခွန်းထုတ်ရမလားတခုခုတော့တခုခုပဲသိလားအဲ့ဟာရတခုခုပဲတကယ်ဆိုရင်ဒီလောက်ထိဂျန်ငယ်3လောက်လောက်မှောက်ထားတဲ့ဂျာထဲမှာ no က20လောက်ကတော့ကွာနေတင်တယ်ဒါပေမဲ့လေမရလိုက်ဘူးနောက်ဆုံး Tata ဒါဖက်ကွန်ပဲထပ်မှန်ပြီးတော့ရရှိသွားရင်းနဲ့ခုနေမှာဆိုရင်တော့ဖြင့်ရင်းမှာထပ်ပြီးတော့ကြပါတယ်အလီတာနဲ့ PS လည်းဘာမှဆက်ပြီးတော့လုပ်လို့မရတော့ဘူးပြန်လဲပြီးတော့ fallback လာရင်းနဲ့မင်းလိမ့်မှာတော့လီနာကတော့တက်နိုင်တဲ့လောက်တော့သူတောင်းခံပေးထားဖို့တော့စူးစမ်းနေတော့မယ်PS7 ရှိသမျှ spell ပုတ်ကင်းတွေဂျိုင်းမှာလီနာ ultimate ပြစ်ချပြီးတော့ဒါမင်းလိမ့် second tower ကိုကာထားတယ် KDX ကတော့သူ့အတော်လေးနည်းသွားပြီးနောက်ကိုပြန်ပြီးတော့ဆုတ်လာဖို့တော့လိုအပ်နေပါပြီဒီချိန်မှာတော့အောက်လမ်းမှာ Dash ကတော့ရသမျှအခွင့်အရေးကိုအကုန်လုံးအပြည့်အဝယူထားပြီးတော့ second tower pushing ဒီနောက်မှာမပြန်သေးဘူးအသာလေးကြည့်နေရဒီ minion wave ပြီးတော့မှပြန်မယ်ခဏဆောင်အောင်တဲ့ okay okay ဆိုတော့ဒါဟာ mid lane oh my god နော်ဒီတစ်ခေါက်တော့ PA7 Ethernet gut တွေကတော်တော်လေးတော့ဘယ်လိုပြောမလဲကွက်တီမက်ဆီဖြစ်နေရလို့ပဲပြောရတော့မယ်နော်ဘီနီ top lane ကိုရောက်ရှိလို့နေခဲ့ပြီးတော့တစ်ဖက်မှာဂျင်း Alita လုံးဝအစုလိုက်အပြုံလိုက်နဲ့ mid top ရဲ့ second tower ကိုကဖို့တော့သူတို့အနေနဲ့အပြုံလိုက်ပဲဆင်းလာပါတယ်တကယ်က9မိနစ်မှာ second tower 10မိနစ်ပေါ့နော်10မိနစ် second tower နည်းနည်းလေးတော့စောရတဲ့ထဲမှာတော့ပါတယ်ဒါပေမဲ့လည်းအာလီပိုင်းပေါက်ထားတာကြီးကများတဲ့အခါကျတော့ down shot pressure နဲ့ဒီ tower pushing down တွေကိုတော့ခံရတော့မှာပဲsecond tower တွေထိပါသွားပြီဆိုရင် first slot လည်းပါသွားဖို့ကရခိုင်တော့အရင်ကများနေရလို့ပဲပြောရမယ် minion တွေရှိနေသေးရဲ့ shadow game မပိုင်းဘူးအသာလေးပဲစောင့်ကြည့်နေရဲ့ top lane second tower 6တိုင်ဒါဆိုရင်တော့ first slot သာရသွားခဲ့မယ်ဆိုရင် Falcon အနေနဲ့ဒီဘက်က mega တွေကိုထိသွားနိုင်ချေတော်လေးများသွားပြီတော်တော်များသွားပြီနောက်ကွာချချက် 7k နဲ့ Falcon ဘက်ကနေပြီးဆက်လက်ပြီးဦးဆောင်နေတော့မယ် first slot ထွက်ဖို့10 second ပဲလိုတော့တယ် AI အနေနဲ့ဒီနောက်ကွာချချက်တွေချားမှာသူတို့အနေနဲ့ဘလို့မှဆင်းလာလို့မရဘူး high ground ကနေပြီးဆင်းလာလို့မရဘူးဒီ log ကိုခွင့်ပြုရမယ်အထဲမှာပါပါတယ်အားလို့black ရဲ့အားလို့အလုံးမဖြစ်ဘူးလို့ပဲသတ်မှတ်မလားအဲ့လိုသတ်မှတ်လို့တော့ရမယ်လေတူရနော်အမှန်တိုင်းပြောတော့ဒီပွဲ drop ကလေ Valentina ကြီးပါနေရကို Vasana နဲ့ Mino နဲ့ထုတ်တယ်ဆိုတော့တော်တော်လေးမခန့်တဲ့ဘက်ကိုသွားတယ်ကွာဒါပေမဲ့အဲ့ဒါကိုအားလီမာတွေကမရှင်းနိုင်ခဲ့တဲ့ပြဿနာအဓိကအားဖြင့်ကတော့ jungle နာသွားတဲ့ပြဿနာစတယ်အခုချိန်ကတော့အမှန်တိုင်းပြောတော့အရင်မကွာသေးဘူးသိလားပုံမှန်ဖိလစ်ပင်းတို့မလေးရှားတို့ပွဲတွေပါသွားကြည့်ပြီးဟေးအင်ဒိုတို့အင်တာပွဲတွေသွားကြည့်ပြီးဆိုရင်ဒီလောက်ကွာသွားပြီ2ခါ3ခါလောက်တစ်ဖက်ကမှောက်သွားပြီဟေးဆိုရင် level 20ရတော့အနည်းဆုံးကွာတယ်ဒါပေမဲ့ဒီပွဲမှာအဲ့လောက်ထိမကွာတာကတော့ PS ပဲအရန် family ကောင်းလို့လားဒါမှမဟုတ်ရင် Dash ကပဲသူ့အနေနဲ့ဒီ level ကွာခြားချက်ကိုပို့ပြီးတော့မဖိနိုင်လို့ပဲလားတခုခုတော့တခုပဲပေါ့နော်ဒါပေမဲ့လည်းခုနေမှာ Falcon ဘက်ကနေပြီးတော့ဒါရှော့သူတို့ရဲ့တသိန်းလုံးအားသာချက်ရရှိထားတဲ့အနေထားအတိုင်းပဲ mid lane mega c ကိုတော့ lot နဲ့တူတက်လာပြီး Dash shadow check ခွဲထားတယ်ဒါပေမဲ့ top lane top lane မှာလည်း minion wave ကိုပြန်ပြီးရှင်းထားတယ်ဆိုတော့အစင်ပြောပြေနေတော့မှာပဲAI eSport နေတဲ့ high ground defense မယ်ဆိုရင် defense လို့အစင်ပြေလောက်လားဆိုတော့အစင်ပြေနိုင်တဲ့အခြေအနေတွေတော့ရှိရဆိုပေမဲ့ဒီဘက်မှာလည်း high ground တက်လို့ရတယ်ကောင်းတဲ့ draft တစ်ခုဖြစ်တဲ့အတွက်နည်းနည်းတော့ခက်ခဲနေဦးမှာပဲmid lane mega ကိုတော့သွေးတော်လေးတော့ကိုင်းသွားပြီဒါပေမဲ့ minion wave တွေတော့ကုန်သွားပြီ top lane minion wave ရှင်းပြီးသွားလို့ bottom lane ကိုပြန်ရှင်းပြီးရင်တော့အစင်ပြေသွားမယ်ဆိုပေမဲ့လည်းရင်ငတ်ထပ်ပြီးတော့ကြလို့သွားခဲ့တယ် for the fight အနေထား bottom lane minion wave ကိုတော့ဒါရှင်းပြီးသွားရင်တော့ AI eSport အနေနဲ့အခုနေမှာ high ground defense ကိုတော့သူတို့အနေနဲ့ဆွဲဆန့်ထားနိုင်အောင်မှာပဲဖြစ်ပါတယ်ရင် oh my god ထင်တဲ့အတိုင်းပဲเนาะmega တလင်းကတော့ပါတော့မယ်လို့ထင်တဲ့အတိုင်းပဲဒါပေမဲ့ဘော်ဒွန်လင်းကိုပါထပ်ပြီးတော့မကာလိုက်နိုင်ဘူးအကယ်၍သာရှင်းမကြသွားဘူးဟေးဆိုရင်တော့သူတို့အနေနဲ့ mega တတိုင်လောက်ပဲအလွန်ဆုံးပေးပြီးတော့ကာလို့ရတယ်ပေါ့နော်ဒါပေမဲ့အခုကတော့တော်တော်ကြီးကိုအထိနာသွားပြီရင်တော့ပြန်ပြီးတော့ထွက်လာပြီPS7 Ethernet ကပြေချမှာဆိုတော့ပြင် back line နဲ့ဝင်ပြီးတော့ Minotaur ultimate ထောင်းနေလီနာကိုရိုင်းနဲ့ပြန်ပြီးထောင်းနိုင်တဲ့ဗတ်တဲ့အခြေအနေကိုတော့ထိမ့်သိမ့်ပေးထားတော့မယ်အလစ်တာဘီနီရဲ့ damage တွေကိုသူ့အနေနဲ့မခံစားနိုင်တော့ဘူး mega 3 lane ကတော့ပေးလိုက်ရပြီ17မိနစ် AI eSport ဒီပွဲမှာတစ်ခါလေးအန်သွားတော့မှလားဘီနီတော့ပြန်ပြီးတော့ရလိုက်တယ်သို့ပေမဲ့လည်းအလဲကတော်တော်ကြီးကိုများလုံးအကြီးရလီနာနဲ့ရင်နဲ့2ယောက်တည်းကြံနေခဲ့တဲ့ critical throw ကိုဘလို့မှကာလို့မရတော့ဘဲနဲ့ game number 3
3 လဲ Falcon Esport ထပ်မံအနိုင်ရရှိပြီးတော့ playoff ရဲ့နောက်ထပ်တစ်ဆင့်ကိုဆက်လက်ပြီးတော့တက်လှမ်းသွားခဲ့ပြီပဲဖြစ်ပါတယ် AI အနေနဲ့ကတော့ဒါတော့စိတ်မကောင်းစွာနဲ့ပဲ M6 tournament M6 ခရီးစဉ်ကိုတော့လက်လွတ်လိုက်ရပြီပဲဖြစ်ပါတယ် Even for these players to keep their mental states at this level, to be able to get through this and get to this point and play to that point with the lineups that they had here. Very, very good victory, of course, for Falcon Esports here and all their fans supporting them once again, especially out there in the stadium. You know, for AI Esports, I just gotta say, you know, it was really a draft diff for that one. I just, you know, when you looked at the draft, it just wasn't. Game 4 မရောက်တော့ဘူးလေ Game 4 မရောက်တော့ဘူးလေပြီးသွားပြီလေအဲ့တော့နောက်ထပ်လာမယ့်ပွဲက Mythic Sea နဲ့ Zeno တို့ရဲ့ပွဲစဉ်ဖြစ်ပါတယ်အားလုံးကဒီပွဲမှာအလုံးမလုံးလိုက်နိုင်ဘူးတကယ်ကြီးအလုံးမလုံးလိုက်နိုင်ဘူးသူအလုံးလုံးဖို့အတွက်လည်းအချိန်နေမပေးလိုက်ဘူးလို့ပဲပြောရမှာ3-1 sorry 2-1လို့ပြောလိုက်မိရလား sorry 3-1မှာဟုတ်တယ်ဒါ game 4 game 5မရှိဘူးလို့ပြောချင်တာ sorry လူလဲဒီမှာတော်တော်ကြီးကြာသွားတော့ခေါင်းနေမူးနေပြီစီနိုပွဲတော်ကြာအိမ်ပြန်ချိန်မှီပါမလားတဲ့ပျော်ပွဲရောက်နေရလား sorry ပါမှားသွားတာပါလူလဲဒီမှာဥနေပြီတနေ့ကုန်မစောင့်ရလို့17 minute ကာလမှာ snowball လုပ်သွားတဲ့အချိန်ဆိုတော့လေကျွန်တော်တို့တော့ရှိခဲ့တယ်ပေါ့နော် ကဲဟုတ်ပါပြီဆိုတော့တကယ်ကောင်းတဲ့ပွဲစဉ်တစ်ပွဲကိုတော့ကျွန်တော်အနေနဲ့ကြည့်ခဲ့ရဖြစ်ပါတယ်ဆိုတော့ဒီ game နဲ့ကိုနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ရဲ့ panel စီမှာလည်းပြောစရာတွေကတော့အများကြီးတော့ရှိနေမှာမှန်ပဲဆိုတော့ကျွန်တော်ဒီ game နဲ့ပတ်သက်ဖို့ panel session နဲ့တူပဲ analysis လေးတွေကိုတွားပြီးတော့နားထောင်ပါရအောင်ကြာဘာလဲဟေးရီစီဘာလဲဘာမှလည်းမဆိုင်ဘူးကိုတဟားဘာလို့ဆဲခံရမှာလဲ It would be a Vexana pick for the side of AI Esports just to try to nullify a bit of that mid-prio that Falcon Esports have been able to find so much success with. But no, they got the Vexana, they got the Minotaur, they got everything they wanted. And this time they even got the Phobias to set up for the Hayabusa. So it's literally game 1 if Falcon got better picks. And that's what we saw from the game as well. 11 minutes, 21 seconds. It's the same Falcon Esports neutral objective style of play. But if it ain't broke, don't fix it. AI Esports weren't able to conquer that, so unfortunately, they're going to have to say goodbye today. Won't be able to represent Myanmar in M6. I do believe this is a lower bracket match, right? So this is elimination for AI Esports. Very unfortunate stuff for them. But for Falcon Esports, they live to see another day going up against perhaps one of the losers, Mythic Seal or Zeno Esports. Or Zeno Esports, yeah. You know, so lower bracket semifinal for this one. Got through it again. This was a mental test as well for the players. So, you know, props to them, Falcon Esports, making it through, really staying locked in because it didn't look like they were bothered at all. You know, it looked like they were there to play. They got through everything and they made it. They pretty much just made it all work together. And so I'm really interested to see how they play eventually tomorrow. You know, against whether it's going to be Mythic Seal or Zeno Esports. So, and again, hats off to AI Esports. I think, you know, they really did their best. They had a good performance up through the group stages and everything else, but they just didn't have enough. And, you know, part of it was going against this guy right here, MVP Dax, 3-0-6. Hey. Of course, there's celebrations going on there too. You know, I'm sure they've got this whole thing over there for the players out there, Falcon Esports and everything else. They got a hype circle going on there, man, you know? But yeah, it was Falcon Esports, a great performance, and can't wait to see what they do tomorrow with whoever they end up facing off against.
Yeah, amazing performance by Falcon Esports again. They were able to top Group B 4-0. The play-ins didn't really go towards their side. They ended up in the lower brackets. But again, Falcon Esports always known to overcome their hurdles, overcome. ကဲအဲ့ဆိုရင်ကဇီနိုနဲ့မသက်စီပြန်လာမှပြန်လာခဲ့ရမလားဒီတိုင်းလေးပဲခဏနားလိုက်မယ်နော်ဇီနိုနဲ့မသက်စီပြန်လာမှပြန်လာခဲ့ပါမယ်ဂျားထဲမှာဘယ်လောက်ကြာနေဦးမလဲဆိုတော့ကျမလည်းမသိရတဲ့အတွက်အဲ့တော့ခဏနေပြန်လာခဲ့မယ်နော် see you ပါ talent ဘာလို့ဝင်မလုပ်တာလဲ comment လုပ်တာပေါ့ So, they're going to go ahead and get things situated. If you want to check out the interviews and stuff like that, I believe they're happening on the main stream, so go ahead and check that out. But for us here on the while we get set up for the next matchup, so sit tight, we'll be back after 15 minutes. 15 မိနစ်တဲ့တေးကြရဲမိနစ်20ပဲဟဲ့မိနစ်20ပဲအဲ့ဒါ၄နဲ့မမြောက်ရင်ကံကောင်းနော် Hi, Tekken.